ไอ้เลิกไม่ตูดีบ่เนาะกูบ่รู้เปลี่ยนเปียวยามมาเลยอธิกะยังเยจี้ซงฉะกะดีปုံเลี้ยวโตเตชามีเอาจี้มาซุตะบอป่าวเลยมั้ยปะสันตะตองเลี้ยดองซีบวายเลิกมั้ยทีนี้จรเราแลนเป้มาเลยต้วยปูจ๋าล่ะกุติอยู่ยาวเนี่ยไซเคิลเนี่ยไล่ยาวเนี่ยกุติอยู่ยาวน่ะมาเนี่ยต้วยปูล่ะไม่ต้วยปုံเลี้ยได้มาเลยปะสันตะตองเลี้ยดองเนี่ยยังนี่ลောက်ล่ะไซเคิลจะซี้ดองมั้ยเอา เนาะไอ้นี่ตูกุติอยู่ยาวเนี่ยดิเบ้ด้วยเลยฮะไซเคิลเนี่ยไล่ยาวเนี่ยกุติอยู่เบ้ด้วยเลยเนี่ยไล่ยาวเนี่ยตูฮะไซเคิลดอกไม่ยาวตะตองเลี้ยดอกอสุบเว้ยยายยามั้ยだใบ้ไอ้นี่กุติอยู่ยาวเนี่ยคํามากัดโอไม่เว้ยเอาล่ะเว้ยกุติอยู่ฉะบ่โอไม่เว้ยเอาล่ะปะสันตะตองเลี้ยดอกเอ็มมาเว้ยเปียงบิถ้าฮะแลนเบ้มาดิยักกั่วตะกั่วซาดิแลนจ้องเลี้ยมาแล่ปัดบิไล่ยาวเนี่ยกุติอยู่เด้ปะสันตะตองเลี้ยดอ
သူတွေလမ်းဘေးမှာရောင်းတဲ့သူတွေဒါဟာကျွန်တော်တို့တကယ်ကိုမြင်အောင်ပြောပြပို့ရတယ်ပတ်စံတတော်ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့အရန်တမရင်ခုန်ရပါတယ်ဒီနေ့ညနေပိုင်းအစီเนาะထွေနေအပတ်စဉ်စနေနေ့မှာအော်ဒီနေ့မှာကျွန်တော်ရန်ရင်ခုန်ပါတယ်เนาะရင်ခုန်တန်ဖြစ်ပါတယ်ဒါဟုတ်ကဲ့ပါဒီနေ့မှာဆိုကျွန်တော်တို့ဒါအများကြီးပဲเนาะဝန်ဘလော့ချက်မှာလည်းလူကြီးအများကြီးပဲရှိနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီထက်မှကထပ်မံပြီးတော့လဲဝင်လာပေးကြမယ်လို့မျှော်လင့်ပါတယ်အခုဆိုတန်း9နိုင်ထိုးပြီးဆိုပုံမှန်အားဖြင့်အလုပ်တွေလဲရက်နာတဲ့အချိန်ရောက်ပြီလို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်ပညာမမျှဝေပေးခင်မှာကျွန်တော်ကိုဒီနေ့ဝန်ဘလော့ချက်မှာဆိုမသိတဲ့သူတွေလည်းရှိမယ်နော်သိပြီးသားသူလည်းရှိမယ်ဒီထဲမှာနားထောင်တဲ့သူတွေလည်းမှလည်းသိပြီးသားလို့ယုံကြည်ပါတယ်အတိုင်းဘုကျွန်တော်ပြန်လှည့်ပြီးတော့ထပ်မံပြီးတော့မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်ရဲ့နာမည်ကတော့ရလင်းနိုင်လို့ခေါ်ပါတယ်ဒီနေ့ကျွန်တော်ကို success more စီးပွားရေးအခွင့်အလမ်းကောင်းခြင်းနဲ့မိတ်ဆက်ပေးတဲ့ app line ကတော့လက်ရှိမှာဆိုတလောက်ကိုဝင်ငွေ7000မှာ3000ထက်ထိရရှိနေတဲ့ဒီသားကြီးเนาะပလဲရသူရှင်ကိုနေသူရဝယ်ဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ app line ကိုအရန်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုကျွန်တော်ရဲ့ app line ဟာဆိုဒီစီးပွားရေးမှာကျွန်တော်ကိုဒီနေ့မိတ်ဆက်မပေးခဲ့ဘူးဆိုဒီနေ့ success mode မှာကျွန်တော်အောင်မြင်တဲ့သူတယောက်ဖြစ်လာမှာမဟုတ်ဘူးဒီနေ့ diamond ဆိုတာလည်းဖြစ်လာမှာမဟုတ်ပါဘူးဒါပေမဲ့ app line ကိုလည်းအရန်ကျေးဇူးတင်ပါတယ်အဲ့တော့ပြီးလို့ရှိရင်နောက်ထပ်ကျွန်တော်တို့ဒီမှာနောက်ထပ်ကျွန်တော်တို့မှာ app line တယောက်တည်းမဟုတ်ပါဘူးခေါင်းဆောင်ဖြစ်တဲ့ diamond ရာသူရှင်ကျွန်တော်တို့ဒီလောက်ကို3သိန်းပတ်ထက်ရရှိနေတဲ့ diamond မယ့်ရမင်းပဲဖြစ်ပါတယ်မယ့်ရမင်းလည်းအရန်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ပေါ့เนาะကျွန်တော်တို့မှာဒီနေ့ဒါခေါင်းဆောင်ပြီးလို့ရှိရင်နီးပြရှိပါတယ်နီးပြတော့အားလုံးကျွန်တော်တို့လူတိုင်းလေးစားရတယ်လူတိုင်းเนาะကျွန်တော်တို့company pension အစရန်ကုန်မှာကျွန်တော်တို့တကယ်ကိုမှလေးစားရတဲ့လူများအားကြတဲ့ကျွန်တော်တို့လက်ရှိမှာဒီလောက်ဝင်ငွေ8သိန်းပတ်ထက်ရရှိနေတဲ့blue diamond ရာသူရှင်မတ်စုလိုက်ဝင်မဲ့ဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေ့ကျွန်တော်တို့အားလုံးပဲဆော့ဆော့စစ်စီးလာတဲ့သူတွေကပို့ပြီးတော့ပညာရတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီနေ့မှဆိုရင်တော့အားလုံးဒီရလေးကျွန်တော်မိတ်ဆက်ပေးပြီးဆိုတော့အရင်ဦးဆုံးကျွန်တော်ပညာမမျှဝေပေးခင်ပါတော့မီးလေးခဏလေးပိတ်ပေးမယ်လို့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုဖိုင်ရေးတက်ဖိုင်ပြပေးပဲပေါ့เนาะโอเคပါကျွန်တော်ရဲလင်းနိုင်မှာထိုင်းနိုင်ငံမှာနေပါတယ်ထိုင်းနိုင်ငံကိုရောက်ရှိတာဆိုရင်6နှစ်ရှိခဲ့ပြီကျွန်တော်ဆက်ရုံလုပ်ကိုလုပ်ကြပါတယ်တလောက်ကိုကျွန်တော်10,000ဘတ်ဒီရရှိခဲ့တယ်အခုလက်ရှိကျွန်တော်မှာဝင်ငွေမရှိတော့ဘူးဘာကြောင့်လဲဆိုရင်ကိုရိုနာရောဂါအခြေအနေကြောင့်ဆက်ရုံကနေပြီးတော့အလုပ်သုံးလပိတ်ထားတယ်ဘောအဟုံပလောချက်လားအရင်ကောင်းတော့ဘောအိမ်မှာနေနေဝင်ငွေရနိုင်မယ်အစီအစဉ်လို့ဆိုကျွန်တော်အရင်ထဲမှာသဘောကျစိတ်လုံးရှားရင်ခုံမိတယ်အခုချိန်မှာကျွန်တော်မှာရွေးချယ်ကြလမ်းမရှိဘူးအိမ်မှာနေနေဝင်ငွေရနိုင်မယ်ဆိုကျွန်တော်ဘာမှမဆိုလုပ်ပါပဲကျွန်တော်တို့အခုလိုအစီအစဉ်ကောင်းနေရှိတော့ပိုပြီးကောင်းတာဘောကျွန်တော်တို့ပဲအားလုံးလည်းစိတ်ဝင်စားကြမယ်လို့ကျွန်တော်ယုံကြည်တယ်။ဘလောက်ပဲအခက်အခဲဖြစ်နေပါစေအဲ့ဒီအခက်အခဲကြမှာအခွင့်အလမ်းသာရှိနေသမျှပဲ။ကျွန်တော်နဲ့အတူ World Up ကိုပရောဂျက်မှာစုံကြမယ်။ဟုတ်ကဲ့ပါ။အဲ့ဒီဗီဒီယိုဖိုင်လေးကကျွန်တော်တို့ဒီအချိန်ကတော့တစ်မိနစ်တောင်မပြည့်ဘူးနော်။အေးဗီဒီယိုဖိုင်တစ်ဖိုင်ရဖို့တော့ကျွန်တော်ဘလောက်ထိရိုက်ရတယ်လဲဆိုရင်2ရက်ကြာတယ်။ဒီရလေးကိုဘာကြောင့်ဒီနေ့ကျွန်တော်ပြန်တတိယပြီးတော့ဒီမှာပြပေးရတာလဲဆိုတော့လွန်ခဲ့တဲ့2020လောက်တည်းကျွန်တော်ခဏဗီဒီယိုဖိုင်လေးမှာဆိုတော့ပပိန်လေးပေါ့နော်ဘရောင်းရာသူပဲရှိတယ်
ကျွန်တော်ခဏပြောတဲ့အတိုင်းပဲ view file ထဲမှာရိုက်ထားမှာကိုရိုနာကိုဗစ်ဖြစ်ကစားအချိန်ပေါ့နော်အလုပ်တွေပိတ်တဲ့အချိန်မှာဒီနေ့ war on project ဆိုတာစပြီးဖြစ်တဲ့အချိန်မှာပဲအဲ့ချိန်မှာကျွန်တော်တို့စပြီးတော့အာကြော်ညာရရိုက်တဲ့အခါမှာဒီ view file ရိုက်တဲ့အခါမှာကျွန်တော်ဘာကြောင့်နှစ်ရက်တောင်ကြာလဲဆိုရင်တော့နီးပြားဖြစ်တဲ့မဆုလိုင်ဝင်ရသူကဖုန်းကင်ပြီးတော့ရိုက်ပေးတာဆိုတော့ရိုက်လို့မကြအောင်လေနော်မဆုလိုင်ဝင်မျက်နှာကိုကြည့်ပြီးတော့ကိုကပြောရမှာဆိုတော့လေအဆင်မပြေနေဘူးအဲ့တော့နှစ်ရက်ကြာသွားတယ်အဲ့တော့သူပေးထားတဲ့စာသားနဲ့ဒီအချိန်တော်တော်လေးမှပဲပြောရင်းလေးကြည့်နေမရလိုက်သူဖြစ်ချင်တဲ့ပုံစံတိုင်းမဖြစ်ဘူးပေါ့ကိုကတော့ပြောတာပဲဒါပေမဲ့နောက်ဆုံးနှစ်ရက်ကြာတော့အဲ့ဒီ video file လေးရပါတယ်โอเคပါနော်အဲ့တော့ဒါကျွန်တော်အဲ့ဒီတည်းရတာအဲ့ဒီအချိန်အဲ့ဒီခက်ကာလပေါ့နော်ကိုဗစ်ကိုပြပြီးတော့ကျွန်တော်တို့ဒါအခွင့်အလမ်းမိတ်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့အချိန်မှာခိုးဝဲလို့ပြောလူတွေတားရင်းနဲ့မှတိတ်ပြီးတော့မကြောက်တော့ဘူးเนาะ။အဲ့တော့ဒါပေမဲ့ဒီနေ့မှာဆိုကျွန်တော်တို့လူတစ်မိတ်ဆက်နီးပေါ့เนาะ။အဲ့တော့ဒီနေ့ကျွန်တော်တို့ဒိုင်းမွန်ဖြစ်ဖို့အတွက်ဆိုရင်ဒိုင်းမွန်ဖြစ်ဖို့အတွက်38ချက်ရှိတယ်။ဒါပေမဲ့38ချက်လုံးတော့ကျွန်တော်ဒီနေ့လာပြီးတော့သင်ပါမှာမဟုတ်ဘူးเนาะ။အော်ဒိုင်းမွန်38ချက်မှာဆိုတော့မိတ်ဆက်ရှာကျွမ်းကျင်မဲ့အချက်လည်းပါတယ်အဲ့ဒီထဲမှာ။အဒီနေအေးဒိုင်းမွန်ဖြစ်ဖို့အတွက်38ချက်ထဲမှာကျွန်တော်ကဒီနေ့တစ်ချက်ပဲဒီနေ့ပြောမှာဖြစ်ပါတယ်မိတ်ဆက်ရှာကျွမ်းကျင်ဖို့အတွက်เนาะဒီနေ့မိတ်ဆက်ရှာလေးကိုလာပြီးတော့သင်ပြပေးမှာဖြစ်ပါတယ်အားလုံးပဲဒီနေ့ one blogger မှာလည်းကြီးရှုတဲ့လူသက်လေးလည်းရှိမယ်ဒီနေ့အကုန်လုံးကကျွန်တော်တို့ဒီအခွင့်အလမ်းပေးတဲ့နေရာမှာကျွမ်းကျင်ဖို့အတွက်အရန်လိုပါတယ်เนาะဒီနေ့နားထောင်နေသူတွေထဲမှာလည်းကျွန်တော်တို့ဒီမိတ်ဆက်ရှာကျွမ်းကျင်ခြင်းမဲ့သူတွေပါမလို့မျှော်လင့်ပါတယ်အဲ့တော့အားလုံးပဲဒီနေ့လက်ရှိမှာပေါ့เนาะမိတ်ဆက်ရှာတဲ့အခါမှာကျွန်တော်တို့ဒီမိတ်ဆက်ရှာလို့မရဘူးမိတ်ဆက်ရှာလို့ခတ်နေတဲ့သူတွေများရှိတယ်ဆိုလက်လေးထောင်ပေးပါအောင်ခင်ဗျာဒါတော်တော်များခက်ခဲနေကြရတယ်เนาะအားလုံးပဲ app line လည်းကြည့်ပြီးလို့ရပါတယ်သူစိတ်ထဲမှာခက်ခဲနေတယ်လို့ထင်နေတယ်ပေါ့เนาะအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့တွေဒါမိတ်ဆက်လက်ရှိမှာအဲ့လိုမျိုးရှားရတာခက်ခဲနေတယ်ဆိုရင်အများကြီးပဲရှိပါလိမ့်မယ်တချို့တော့ဆိုရင်ဒီစီးပွားရေးကိုလုပ်တဲ့အခါမှာကျွန်တော်တို့ဒီမိတ်ဆက်ရှာလို့မရမှစိုးရိမ်ပြီးတော့တချို့ဆိုရင်မလုပ်တဲ့သူတွေလည်းရှိတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့က successful စီးပွားရေးမှာအလုံးလုံးတဲ့နေရာမှာဒီနေ့ဘာကြောင့်မိတ်ဆက်ရတာလဲဆိုတာကိုသဘောမပေါက်တဲ့အခါကျရင်လည်းမိတ်ဆက်လို့မတက်ဘူးဒီနေ့ကျွန်တော်လာပြောင်းတည်ယူကြတဲ့အထဲမှာကျွန်တော်မိတ်ဆက်တည်တော့ရတယ်ဒါပေမဲ့ရပြီတဲ့အခါကျလို့ရှိရင်လည်းကို့မှာတစ်ခါကျရင်ဂလူတွေထည့်တယ်ကျွန်တော်ကိုသင်ပြပေးတဲ့သင်တန်းဂလူတွေထည့်တယ်ဒါပေမဲ့ကျွန်တော်တို့အလုံးမလုံးတဲ့သူတွေရောမရှိဘူးလားအများကြီးပဲရှိတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်တို့မိတ်ဆက်တယ်ဆိုတဲ့ညမှာအရေးကြီးဆုံးချက်ကဒါဟာကိုယ့်ရဲ့ company ဆိုတဲ့စိတ်မျိုးတွေးပြီးတော့မိတ်ဆက်မယ်ဆိုတော့အများကြီးရနိုင်ပါတယ်ဒီနေ့ကျွန်တော်ပေးထားတဲ့မိတ်ဆက်နည်းဆိုတဲ့ညမှာဘာကြောင့်လဲဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဆက်ဆက်မော်ရဲ့ company เนาะ company ပိုင်ရှင်ကစားကျွန်တော်တို့ဒီဆက်လိုက်လေးနှိပ်လို့မရတော့เนาะအဲ့တော့ company ပိုင်ရှင်တွေကစားကျွန်တော်တို့ဒီနေ့ဒါကျွန်တော်တို့ဆက်ဆက်မော်ရဲ့ company ပိုင်ရှင်တွေသူတို့တွေကိုယ်တိုင်ကစားဒီနေ့ဆက်ဆက်မော်မှာဒီနေ့ဒေါက်တာဆက်ထွေးနဲ့စီယူတို့ဟာစတင်ဒီလိုမျိုး company ကိုတည်ထောင်တဲ့စတင်တည်ထောင်တဲ့သူတို့မှာလူတယောက်မှမရှိဘူးသဘောပေါက်လားမသိဘူးအဲ့တော့စားတင်ပြီးတဲ့တီထောင်တဲ့တို့မှလူတယောက်မှမရှိဘူးအဲ့အချိန်မှာတို့ဘာလုပ်ရတာလဲစားတင်ပြီးတော့မိတ်ဆက်ရတယ်ဒီနေ့ကျွန်တော်တို့ရဲ့အထက်ခေါင်းဆောင်ဖြစ်တဲ့နော်ဒါဖိနိုလေးကနေကျွန်တော်တို့အလုံးသိသွားပြီဖိနိုလေးပြီးဖိထင်ပြီးခွန်ဖတ်ထနာပြီးလို့ရှိတော့ခွန်အောဆိုတာရှိတယ်နော်အဲ့တော့ဒါဟာကုမ္ပဏီပိုင်ရှင်ရဲ့ G1 ဖိနိုလေးဆိုရင်ဒါကုမ္ပဏီပိုင်ရှင်ရဲ့ကျွန်တော် G ဘလောက်လောက်ကြမယ် G1 နော် G2 G G3 ကြတာပေါ့နော်ဟုတ်လား G4 နော်ကုမ္ပဏီပိုင်ရှင်အဲ့လိုမျိုးကျွန်တော်တို့ဒါကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်အစားပြီးတော့ကျွန်တော်တို့ဒီမိတ်ဆက်ရတယ်။ဘာကြောင့်လဲကိုယ့်ရဲ့ကုမ္ပဏီကိုကျွန်တော်လူများသိဖို့အတွက်ကိုမိတ်ဆက်ရညာမှာကျွန်တော်တို့ဒီကုမ္ပဏီပိုင်ရှင်တွေမိတ်ဆက်လို့မရဲဘူးဆိုရပါမလား။မရဘူးအဲ့တော့ကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်အစားဒီနေ့ကျွန်တော်အခုလိုလူကြီးအများကြီးဖြစ်ဖို့အတွက်ဆိုတာဒီနေ့ကျွန်တော်အောက်မှာထိုင်းလူမျိုးဒိုင်းမွန်ပုံတွေအများကြီးပဲကတ်ထားလိုက်မယ်။အဲ့ဒီထဲမှာကုမ္ပဏီပိုင်ရှင်ရဲ့ G1 တွေအများကြီးပါပါတယ်ခင်ဗျ။အဲ့တော့ကျွန်တော်တို့ဒီနေ့မိတ်ဆက်တဲ့အခါမှာဒါဟာရှက်စရာမလိုတဲ့အလုပ်တစ်ခုဖြစ်တယ်ကြောက်စရာမလိုတဲ့အလုပ်တစ်ခုဖြစ်တယ်ပို့ပြီးတော့ကျွမ်းကျင်ဖို့အတွက်လိုအပ်ပါတယ်ကျွန်တော်အလုပ်တစ်ခုလုပ်တဲ့နေရာမှာကိုလုပ်တဲ့အလုပ်တစ်ခုပေါ်မှာကျွန်တော်တို့ယုံကြည်မှုရှိပြီးတော့ကျွမ်းကျင်ဖို့ကအဓိကပဲဖြစ်ပါတယ်အဲ့တော့ success မှာဒီနေ့မိတ်ဆက်ရှာခတ်နေတယ်ဆိုတဲ့ခဏလူတွေ one project မှာဒီနေ့ကိုကမိတ်ဆက်ရှာလို့မရနိုင်ဘူးဆိုတဲ့သူတွေအများကြီးပဲရှိနေပါလိမ့်မယ်အဲ့တော့သေချာလေးဒီနေ့မှာနားထောင်ပေးပါကျွန်တော်မိတ်ဆက်ရှာတဲ့အခါမှာထက်ခါကျွန်တော်တို့မိတ်ဆက်ရှာနည်းတွေကိုတင်ပြပေးတာရေခေါင်းဆောင်တွေလည်းတင်ပြပေးပါလိမ့်မယ်ဒါပေမဲ့တယောက်နဲ့တယောက်နဲ့အတွေးခေါ်အိုင်ဒီယာတွေမိတ်ဆက်ရှာတဲ့ပုံစံနည်းတွေမတူပါဘူးဒါကြောင့်မို့ဒီနေ့မှဆိုတစ်ခါကျရင်ကျွန်တော်မိတ်ဆက်ရှာနည်းတွေမေးတဲ့သူလည်းအများကြီးပဲရှိပါတယ်ဒါပေမဲ့တကယ်တော့ double date တော့ဘာလို့မှမတင်ပြပေးနိုင်ဘူးတယောက်ထင်တယ်ဒါပေမဲ့ဒီနေ့မှဆိုကျွန်တော်တို့အကုန်လုံးတင်ယူလို့ရတာဖြစ်ပါတယ်အဲ့တော့ဆက်ဆက်မောမှာကျွန်တော်တို့မိတ်ဆက်ရှာကျွမ်းကျင်ဖို့အတွက်ဆိုနံပါတ်1အရေးကြီးဆုံးအချက်ကကျွန်တော်ဘာတွေလိုအပ်တယ်လဲဆိုတော့ဒီစတက်ပါပဲ
တော့မိဆက်ရှာလို့ရတယ်မရဘူးဆိုတာကမိမိကိုယ်တိုင်ကကျွန်တော်တို့လီစတက်ကိုဘယ်လိုပုံစံမျိုးနဲ့နားထောင်တယ်လဲဆိုတာကအရေးကြီးပါတယ်ဆက်ဆက်မော်စီပွားရေးမှာကျွန်တော်တို့မိဆက်ရှာလို့ရတယ်မရဘူးဆိုတာဒီနေ့ဒီလီစတက်ဖြစ်တဲ့ကျွန်တော်တို့ကုမ္ပဏီပိုင်းရှိမယ်နော် success မော်ရဲ့ company ဟာကျွန်တော်တို့ဘယ်လောက်ထိရေရှည်ခိုင်မာမှုရှိလဲ company ပိုင်ရှင်တွေရဲ့စိတ်ညစ်စိတ်ထားသဘောတရားဘယ်လိုမျိုးရှိတာလဲဆိုတော့ကျွန်တော်တို့မသိဘဲနဲ့ယုံကြည်မှုမရှိဘူးကိုကိုကိုနော်ပြီးတော့ရှိတော့ဒုတိယပိုင်းဖြစ်တဲ့ပစ္စည်းပိုင်းအော်ပစ္စည်းပိုင်းကိုဘယ်လိုမျိုးသင်ယူတယ်လဲပေါ့နော် list တက်မှာမိဆက်ရှာမရတဲ့သူတွေတေချာလေးပြန်စစ်ပေးဖို့လိုပါတယ်တခါလေးမှာကိုယ့်ရဲ့အနည်းဆုံးရန်သူကိုမတွေ့တတ်နော်အဲ့တော့ list တက်ဟာကိုယ့်နဲ့ရင်းနှီးပေမဲ့ဒါကိုကိုမကျွမ်းကျင်နိုင်ဘူးအဲ့တော့ဒါကြောင့်မို့ဒီနေ့ကျွန်တော်တို့နောက်ထပ်ဈေးကွက်ပလန်အဲ့တော့ဒီ list မှာကျွန်တော်တို့ဈေးကွက်ပလန်ကလည်းအဓိကအရေးကြီးဆုံးအချက်ပါပဲအဲ့တော့ကျွန်တော်တို့မိဆက်ရှာလို့မရဘူးမရဘူးဆိုတာဈေးကွက်ပလန်မှာကိုယ်ဘယ်လိုလုပ်ရင်ဝင်ငွေရမလဲဆိုတာကိုပြောပြပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကမကျွမ်းကျင်လို့ရှိလဲမသိဘူးပြီးလို့ရှိအားပေးစကားနော်ဒီနေ့အားပေးစကားကျွန်တော်တို့ list တွေမှာကျွန်တော်တို့အားပေးစကားတွေမရှိဘူးလားရှိတယ်နော်အမြဲတမ်းရှိတယ်တနင်္ဂနွေတွေဒီမျိုး warm blocker မှာလည်းရှိတယ်ကိုယ့်ရဲ့ list ဂလူအသီးသီးမှာလည်းရှိတယ်အဲ့တော့အခုလိုမျိုးကျွန်တော်တို့တင်ပြပေးတဲ့အခါမှာဒီနေ့ဒီအပိုင်းတွေဟာနော်ကုမ္ပဏီပစ္စည်းဈေးကွက်အားပေးစကားတွေဟာကျွန်တော်တို့ဒီတင်ယူတဲ့နေရာမှာအရန်လိုအပ်ပါတယ်ကျွန်တော်ဆိုရင်ဆက်ဆက်ပေါ်စီးပွားရေးမှာစပြီးဝင်တဲ့ကလီစတန်းဆိုတဲ့အချိန်ရောက်ပြီဆိုရင်တခြားဘာမှမလုပ်ဘူးတေချာနားထောင်တယ်ဂရုတဲမှာကျွန်တော်တို့ပြောတဲ့အခါမှာဘယ်လိုပုံစံမျိုးတွေတို့ဘာတွေပို့တာလဲပြောတဲ့သူတွေကဘယ်လိုအားတာချက်ရှိလဲ MC ပြောတဲ့သူတွေကဘယ်လိုအားတာချက်ရှိတယ်လဲကုမ္ပဏီကြောင်းပြောတဲ့သူကဘယ်လိုအားတာချက်ရှိလဲပစ္စည်းကြောင်းပြောတဲ့သူကဘယ်လိုအားတာချက်ရှိလဲဘာပဲဖြစ်ကျွန်တော်တို့နေ့စဉ်ကျွန်တော်တို့နားထောင်နေဆိုရင်ကိုကတိတိကျကျအာယုံဆိုင်ပြီးနားထောင်နိုင်တဲ့သူကကျွန်တော်တို့ကျွမ်းကျင်လာမှဖြစ်ပါတယ်အဲ့တော့ဒီနေ့တချို့တော့သူတွေတလားရှိပြီးနှစ်လားရှိမိတ်ဆက်တယောက်မှမရဘူးဆိုတာကျွန်တော်တို့လီစတက်ကိုကျွန်တော်တို့နားထောင်တဲ့အခါမှာကိုကျွန်တော်တို့အာယုံဆိုင်ပြီးတော့နားထောင်တာအားနည်းလို့ပါကျွန်တော်ဆိုရင်ဆက်ဆက်မော်စားတင်ယူရဲ့အချိန်တော့ဆိုကျွန်တော်ဖုန်းကိုခါလဲကိုလက်ထဲမှာကင်ထားပြီးတေချာအောင်နားထောင်တာတေချာကိုအာယုံဆိုင်ပြီးတော့ပြန်လဲမိတ်ဆက်တဲ့အခါကျရင်ကျွမ်းကျင်ဖို့တော့တိတိကျကျနားထောင်ရတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီຢာကျွမ်းကျင်ဖို့မလိုအပ်ဘူးလားအရန်လိုအပ်ပါတယ်ဒီຢာတွေကိုကျွန်တော်တို့အမြဲတမ်းကျွမ်းကျင်တဲ့ကျွမ်းကျင်ဖို့လိုပါတယ်ကျွန်တော်ကုမ္ပဏီချောင်းပြောတဲ့နေရာမှာအားသာချက်တွေကျွန်တော်စုစည်းဖို့လိုတယ်တယောက်တည်းတင်ပြပေးတာမဟုတ်တယောက်နဲ့တယောက်နဲ့ပြောပြပေးတဲ့ပုံစံချင်းတွေမတူဘူးအဲ့တော့တယောက်စီကအားသာချက်တွေယူထုတ်နိုင်ဖို့လိုတယ်အချက်အားလုံးထဲမှာနော်ဈေးကွက်ပလန်ပြောတဲ့သူလည်းဒီတိုင်းပဲကျွန်တော်တို့ယူရေးပြီးတော့ကျွန်တော်တို့အားသာချက်တွေကိုဆွဲထုတ်ပြီးတော့ယူတတ်ဖို့အတွက်တကယ်လိုအပ်ပါတယ်ကျွန်တော်တို့ဒီနေ့ဒီလိုမျိုးအချက်တွေမယူဘဲနဲ့မရပါဘူးကျွန်တော်ဆိုရင်ဒီနေ့ဆက်ဆက်ပေါ်မှာဒီနေ့ကျွန်တော်အားသာချက်တွေအကုန်လုံးယူတယ်ဒီနေ့မက်ခင်မိုးတို့ဘာတော်တယ်လဲသူတို့စီက MC ဘိုင်းဆိုတအားနားထောင်တယ်ယူတယ်မယူရလို့ဆိုဘာတော်လဲကျွန်တော်စတန်အပ်မှာဆိုအရန်တော်တာ၃ချက်စားတင်ခြင်းမယူရလို့ပြောတဲ့၃ချက်စားတင်ခြင်းတခြားလူလည်းမတူဘူးတအားနားထောင်လို့ကောင်းပြီးတော့အခွင့်လမ်းမြင်ပြီးတော့ရှင်းလင်းတယ်အဲ့တော့တခြားတော့ဒါခေါင်းဆောင်နံပါတ်တွေအများကြီးပဲတော့ထဲမပြောတော့ကျွန်တော်ရဲ့ app line လေးဆိုဘာတော်လဲကျွန်တော် app line ဆိုတာ MC ဘိုင်းလေးတအားတော်တယ်အခုတည်းမှာစကားပြောဈေးကွက် plan ဆိုလည်းအရန်ခွင့်လန်းမရအောင်ပြောနိုင်တယ်ဒါပေမဲ့ကိုယ့်ရဲ့အထက်ခေါင်းဆောင်တွေမှာရောတော်တဲ့ချက်တွေမရှိဘူးလားလူတိုင်းမှာရှိတယ်ဒါပေမဲ့အဲ့ဒီချက်တွေကိုကမြင်အောင်ကြည့်ပြီးတော့ကျွန်တော်တို့ရအောင်ယူတတ်ဖို့လိုအပ်ပါတယ်အဲ့တော့ list တက်ကျွမ်းကျင်မှဒါလင်းကျွန်တော်တို့ဟာလူများကိုပြန်မိတ်ဆက်လို့ရမယ်ဥပမာတစ်ခုနဲ့ပြောမယ်ပေါ့နိုင်ငံရေးနည်းနည်းပါမယ်နော်ဘယ်လိုပါဆိုတော့ဒီနေ့ကျွန်တော်တို့နိုင်ငံမှာဒီနေ့ကျွန်တော်စစ်ပွဲတွေဖြစ်တဲ့အခါမှာဒီနေ့ကျွန်တော်တို့စစ်တိုက်မယ်ဆိုပြီးတော့တနတ်တွေဝယ်ပေးကြတယ်မဟုတ်ဘူးလားဝယ်ပေးတဲ့အခါမှာချက်ချင်းတိုက်လို့ရလားဒီနေ့တော့တဲမှာကျွန်တော်စစ်တိုက်တဲ့အခါမှာတနက်ပြစ်ကျွမ်းကျင်ဖို့အတွက်အရင်လေးကြည့်ရတယ်။ဒီနေ့မိတ်ဆက်ရှာထွက်တယ်ဆိုတာလည်းကျွန်တော်တို့ဒီတိုင်းပဲမကျွမ်းကျင်မနဲ့သူများကိုတမိတ်ဆက်နေအပူပဲ။ကိုကြရှုံဖို့အတွက်တရားရဂိုင်တုံးဖြစ်နေပြီ။ဒါမှမဟုတ်ကျွန်တော်တို့စစ်တိုက်ထွက်လို့ပဲကိုတိုင်ကစတနက်ပြစ်မှန်အောင်ကျွန်တော်တို့ဟုတ်လားကြည်တန်ထဲတက်အောင်တေသေးချာကျွမ်းကျင်ပြီးမှကျွန်တော်တို့ရန်သူနဲ့တိုက်တဲ့အခါမှာကိုကလှင်မြန်ပြီးတော့တိုက်ခိုက်နိုင်မှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်လီစတက်မှလည်းဒီတိုင်းမှာပဲကိုတမိတ်ဆက်တဲ့သူတွေကကျွန်တော်ဒစိမ့်နေမဟုတ်ဘူးလား။ကိုယ်နဲ့မသိတဲ့သူတွေကိုယ်နဲ့တခါမတွေ့ဘူးတဲ့သူတွေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ဟာဒီအချက်ကိုကျွမ်းကျင်ဖို့အတွက်တကယ်လိုအပ်ပါတယ်။ဒီအခြေခံကိုကျွမ်းကျင်မှသာလေလူအများကိုကိုကပြန်ပြီးတော့ပြောတဲ့နေရာမှာကိုယုံကြည်မှုရှိနေမှာဖြစ်ပါတယ်။အဲ့တော့သူများတွေဘာပဲမေးဒီနေ့လူတစ်တွေမေးလာတဲ့မေးခွန်းတွေအကုန်လုံးကဒီ list မှာအပြည့်မရှိနေဘူးလား။ရှိတယ်။အဲ့တော့ဒီနေ့တချို့တော့ဘာပြန်ပြောမှမသိဘူး။ဘာတွေပြန်လို့မှမသိဘူးဆိုတဲ့သူတွေကတေးကြတဲ့ဒီအရာတွေကိုတေးချလေးကိုယုံကြည်မှုရှိအောင်တေချာလေးလာတင်ယူဖို့လိုအပ်ပါတယ်လို့ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့မိတ်ဆက်တဲ့နေရာမှာဘယ်လိုလူမျိုးတွေရှိတယ်လဲဆိုတော့အားလုံးပဲသိနေပြီးသားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အရေးကြီးဆုံးအချက်ကဒီတာကိုတော့လူတိုင်းတွေ့ဘူးလိုက်မှာမတွေ့ဘူးတဲ့သူလဲ warm blog ချက်မှာလဲတေချာလေးနားထောင်ပေးသွားမယ်ကျွန်တော်တို့ဒီနေ့အရေးကြီးဆုံးအချက်ကဒီနေ့
စီးပွားရေးမိတ်ဆက်တဲ့သူတွေလည်းတွေ့မယ်ကျွန်တော်တို့နော်ကိုမိတ်ဆက်တဲ့နေရာမှာကျွန်တော်အလုံးသိပြီးသားပဲဒီနေရာမှာဒီအချက်တွေကိုလုံးဝမမေ့ပါနဲ့စားသုံးသူဟာကျွန်တော်တို့80ရှိနေတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ဈေးရောင်းတဲ့သူဟာ20ရာခိုင်နှုန်းရှိနေပါလိမ့်မယ်ကျွန်တော်တို့ဒီစီးပွားရေးလုပ်တဲ့သူဟာ30ပဲရှိတယ်ဒါဟာကျွန်တော်တို့လုံယူပြီးတော့ဖန်တီးထားပြီးလောက်ထားတဲ့ပုံတွေမဟုတ်ပါဘူးကုမ္ပဏီပိုင်ရှင်ဒေါက်တာဆက်ထရီနဲ့ CEO တို့ကသူတို့ရဲ့ဒီ marketing စီးပွားရေးဟာဒီလိုလူမျိုးတွေရှိတယ်ဆိုတော့သူကခွဲခြားပြီးပြထားပြီးသားဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့မိတ်ဆက်တဲ့နေရာမှာကျွန်တော်တို့ကလူတွေကိုခွဲခြားစိတ်ဖြာပြီးတော့မိတ်ဆက်တတ်ဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာအရေးကြီးဆုံးချက်ပါပဲဒီနေရာလေးမှာကျွန်တော်တို့တွေကစီးပွားရေးလုပ်မဲ့သူဟာအရန်နေပါတယ်စားသုံးသူတွေကမများနေဘူးလားအရန်များပါတယ်ဒါကြောင့်မို့ကျွန်တော်တို့ကမိတ်ဆက်တဲ့နေရာမှာစီးပွားရေးလုပ်တဲ့သူတွေကိုပဲမိတ်ဆက်တာမဟုတ်ဘဲနဲ့ကျွန်တော်ဒီ3မျိုးစလုံးကိုခွဲခြားစိတ်ဖြာပြီးတော့မိတ်ဆက်တတ်ဖို့လိုပါတယ်ဒီထဲမှာနားထောင်တဲ့သူတွေထဲမှာဆိုမိတ်ဆက်ရမ်းတော်တဲ့သူတွေပါကောင်းပါလိမ့်မယ်ဒါပေမဲ့ကျွန်တော်ရေကိုရတဲ့မိတ်ဆက်တွေမှာကျွန်တော်တခါတည်းမှာကိုကစီးပွားရေးပဲမဲနေပြီးတော့ကျွန်တော်တို့စားသုံးသူတွေကိုလုံးဝဂယုမစိုက်တာတွေမရှိဘူးလားရှိတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့စားသုံးသူလည်းဂယုစိုက်တဲ့နဲ့အကုန်လုံးကိုပြန်လည်ဆက်သွယ်တဲ့နဲ့အဲ့တော့ဒီနေ့ကျွန်တော်တို့နည်းနည်းလေးကြော်ပေးမယ်နော်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ကျွန်တော်တို့ဒီမှာဒီနေ့အရေးကြီးဆုံးအချက်ကနံပါတ်1ပေါ့နော်ဒီနေ့မိတ်ဆက်တဲ့ညမှာစားသုံးသူအဖွဲ့ကိုမိတ်ဆက်နေအရန်လိုအပ်ပါတယ်စားသုံးသူကဘယ်နေရာခိုင်နှုန်းလဲရှိတာကျွန်တော်တို့80ရာခိုင်နှုန်းရှိတယ်လူဦးရေအများစုဟာတော်ယုံတန်ယုံလူများစုဟာပြစ်စီပဲဝယ်သုံးချင်တာမယောင်းချင်ကြအောင်နော်အများအပြားစားသုံးသူက80ရာခိုင်နှုန်းရှိနေတာကိုတွေ့ရပါလိမ့်မယ်လူများစုကကျွန်တော်တို့အလုပ်တွေစူးစားတယ်ရှာဖွေတယ်ဒါပေမဲ့ကျွန်တော်တို့စားသုံးသူပဲလောက်ကြတယ်နော်ဝယ်ပဲဝယ်တယ်ကြောပြန်ရောင်းချင်တဲ့သူတွေမရှိသူတော်သူတွေဈေးရောင်းရမှာလက်ကုန်ရှက်တဲ့သူတွေရှိတယ်ဒါမို့တို့တွေကစားသုံးသူတွေရှိတယ်အဲ့တော့ဒီစားသုံးသူအဖွဲ့ကိုမိတ်ဆက်တဲ့နေရာမှာဒီနေ့ success mall ရဲ့ product ထုတ်ကုန်ပစ္စည်းတွေကအုပ်စု9အုပ်စုရှိတယ်ဆိုတော့ကိုကတေးတေးချာချာသိထားဖို့လိုအပ်ပါတယ်ဒီနေ့ကျွန်တော်ရဲ့ဖွဲ့တယ်မှာလည်းရှိတယ်စားသုံးသူတွေတော့မိတ်ဆက်တယ်ဒါပေမဲ့ရည်ရှိကိုကျွန်တော်တို့တွေမခွဲထားနိုင်ဥပမာကိုစီမှာဒီနေ့ကျွန်တော်တို့ဒီနေ့ success mall ရဲ့ဥပမာပေါ့ကျွန်တော်တို့ဒီကောင်းရှော့ရီတပူးလဝယ်ဘူးတဲ့ပေါ့သူတခါလဝယ်ဘူးတဲ့ဆိုကျွန်တော်တို့ကအဲ့ဒီလူကိုကိုကတခါဝယ်ပြီးလို့ရှိလုံးဝပစ်ထားလိုက်တဲ့သူတွေပါလားခင်ဗျာဒီထဲမှာဟဲ့တကယ်ကြီးလားเนาะတကယ်ကြီးပါတယ်เนาะအဲ့တော့တခါလဝယ်ပြီးအောင်နဲ့ကိုကပစ်ထားလိုက်ရောအဲ့တော့ဒီချက်ကအရန်ရေးကြီးပါလေနေ1 block ချက်မှာလဲတေချာလေးကျွန်တော်တို့မှတ်ပေးမယ်ခင်ဗျာအဲ့တော့ကို့မှာကောင်းရှော့ရီတပူးလဝယ်ဘူးတဲ့သူတွေကိုကျွန်တော်တို့ဒီတိုင်းပဲပစ်ထားလို့ရလားဒါပေမဲ့အများအားဖြင့်ပစ်ထားကြတယ်တခါလဝယ်ပြီးလို့ရှိပြီးသွားနောက်ထပ်စမတွေ့တော့အဲ့ဒီ Facebook ကောက်လည်းမမှတ်မိတော့မသိတော့တကယ်တမ်းဆိုကျွန်တော်တို့ကဒီပစ္စည်းလဝယ်သုံးတဲ့သူကိုကို10ရက်လောက်ကြာလို့မဟုတ်ရက်20လောက်ကြာအမြဲတမ်းစာရေးနေဖို့မလိုဘူးလားပစ္စည်းရဲ့အရေးသွေးကောင်းလားဘယ်တော့ကုန်ပြီလဲဘယ်တော့ထပ်မှာမလဲကိုရေးနေဖို့လိုသလိုဒီနေ့ကို့မှာလူအများစုဟာဒီနေ့ LINE စင်းသုံးတာနေနေလိုက်မယ် Telegram သုံးတာနေနေလိုက်မယ်ဒါပေမဲ့ကျွန်တော်တို့ Facebook ကိုလူတိုင်းသုံးကြတယ်အဲ့တော့ Facebook ကိုလူတိုင်းသုံးတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီလိုစားသုံးသူအဖွဲ့တွေကိုကို့မှာပစ္စည်းတစ်ချိန်တစ်ခါလဝယ်ဘူးတဲ့သူတွေကိုမပြောက်မပြတ်သွားအောင်ကို့မှာ Messenger group တွေဖွဲ့ထားဖို့လိုပါတယ်ဒီနေ့ကျွန်တော်တို့ပစ္စည်းတစ်ခါလဝယ်ဘူးတဲ့သူဆိုကျွန်တော်တို့အဲ့ဒီ group တွေကိုဆွဲထည့်ထားလိုက်တော့ဒါဆိုကျွန်တော်ပြန်ရှာရတာမလွယ်ဘူးလားအရန်လွယ်ပါတယ်ဒါကြောင့်မို့ကို့မှာဒီနေ့သွားတိုက်စစ်တဘူးလဝယ်ဘူးတဲ့သူရှိမယ်ကျွန်တော်တို့ကို့မှာဒီနေ့ကျွန်တော်တို့ကောက်ဖွဲတထုတ်လဝယ်ဘူးတဲ့သူလည်းရှိလိုက်မယ်အဲ့တော့ကျွန်တော်တို့ကကို့မှာပစ္စည်းတစ်ခါပဲလဝယ်တာမလို့ချင်းဘူးထက်ခါလဝယ်အောင်လို့ချင်းတယ်မဟုတ်ဘူးလားအဲ့တော့ထက်ခါကျွန်တော်တို့လဝယ်ဖို့အတွက်ဆိုကျွန်တော်တို့ဒီစားသုံးသူတွေကိုအမြဲတမ်းကျွန်တော်တို့ဝန်ဆောင်မှုအကောင်ပေးပြီးတော့အမြဲတမ်းဆက်သွယ်နေဖို့လိုပါတယ်အဲ့တော့အများအပြားမှာကျွန်တော်ခဏပြောလို့ပဲတစ်ခါဝယ်ပြီးပြစ်ထားတယ်ဝယ်ပြီးပြစ်ထားတဲ့အခါမှာကျွန်တော်အမြဲတမ်း customer အတစ်တွေပဲကျွန်တော်ရှာနေရတယ်ဆိုပို့ပြီးတော့မပင်ပန်းဘူးလားကျွန်တော်တို့ဟာဒီနေ့တေချာတစ်ခုကတော့စားသုံးသူလူရဲ့အများကြီးရှိတယ်ဆိုရင်ကျွန်တော်တို့ဟာဒီနေ့တေးကြတဲ့ကို့မှာစားသုံးသူ10ယောက်လောက်ရှိနေမယ်ဆိုရင်တစ်လမှာ3ယောက်လောက်ပဲလဝယ်အောင်ကို့အတွက်အဆင်မပြေဘူးလားလက်လီအမျက်လည်းရမယ်ကြောင့်အမှတ်လည်းရမယ်ကို့အတွက်လက်လီအမျက်ဟာကျွန်တော်တို့ဒီဒါယာကိုင်နှုံးတွေနဲ့ပေးပြီးသားဖြစ်ပါတယ်ယာကိုင်နှုံးကျွန်တော်တို့ဒီအလုံးပေးပြီးသားဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဟာဒီနေ့ကိုတိုင်ကလည်းဒီနေ့စားသုံးသူတွေကိုထိမ့်သိမ့်တဲ့နေရာမှာအရန်အရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်ဒါကြောင့်မို့ဒီပစ္စည်းရဲ့ဒီအခွန်အုပ်စုထဲမှာရှိတဲ့ဒီပစ္စည်းအမျိုးအစားတွေကကျွန်တော်တို့ဒီတစ်ပါလုံးကိုရောင်းချလို့ရတာဖြစ်တဲ့အတွက်ကြောင့်မို့မိမိတို့ဟာစားသုံးသူတွေကိုလုံးဝဂယုဆိုင်ပါဒီနေ့စီးပွားရေးလုံချင်ပင်မဲ့တချို့တွေကတချို့တော်သူတွေ upline တွေနဲ့ကျွန်တော်တို့အကွဲပြီးတော့ upline တွေနဲ့အဆက်အသွယ်မရတော့ဘဲနဲ့သူတို့တွေပစ္စည်းတော့ဝယ်သုံးချင်တယ်ဒါပေမဲ့ဘယ်မှာဝယ်သုံးရမလဲဆိုတဲ့သူတွေရှာဖွေတဲ့သူတွေအများကြီးရှိနိုင်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဟာဒီနေ့အရေးကြီးဆုံးချက်ကကိုကဒီနေ့ပစ္စည်းစားသုံးသူတွေကိုထိန်းသိမ်းတဲ့နေရာမှာကိုရဲ့ဒီမဖြစ်မနေဂလူလေးတွေ
ဖွဲ့ထားပါဒီထဲမှာအဲ့လိုမျိုးစားသုံးသူပေါ့နော်ပစ္စည်းကိုမှလွယ်ဘူးတဲ့သူတွေဂလူတွေဖွဲ့ထားသူများရှိလားမရှိဘူးဆိုတခါလဲဖွေနော်ဟုတ်လားကိုမှပစ္စည်းလွယ်သုံးတဲ့သူအမြဲတမ်းပစ္စည်းပုံအေးဂလူတွေကိုပစ္စည်းပုံလေးတွေပို့ပေးဘာကြောင့်လဲဆိုတော့ကျွန်တော်အရေးကြီးဆုံးချက်ကပုံမှန်အားဖြင့်ပေါ့နော်ပုံမှန်အားဖြင့်ကျွန်တော်တို့ဒီနေ့အဲ့ဒီနေရာလေးမှာကျွန်တော်မလုပ်ဘူးဆိုရင်ဒီခဏကပြောတဲ့စားသုံးသူ80ဆိုတာကိုကျွန်တော်ကြီးလုံးဝဆုံးရှုံးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဓိကလို့ရှင်တာပါလဲဆက်ဆက်စပေါ်မှာပါလို့ရှင်တာလဲအဓိကဟာရောင်အားဈေးကွက်ထိုးပေါက်တဲ့ဟာမှာရောင်အားကောင်းဖို့လိုတယ်မဟုတ်ဘူးလားအဲ့တော့ရောင်အားကောင်းဖို့လိုတယ်ဆိုကျွန်တော်တို့ကဒီနေ့ဒီစားသုံးသူတွေကလည်းကို့မှာဝယ်နေတယ်ဆိုကျွန်တော်တို့အများကြီးဝယ်နေမယ်ဆိုကျွန်တော်တို့ကပို့ပြီးတော့ကို့မှာနေ့စဉ်ဝင်ငွေရနေတာနော်လစဉ်ဝင်ငွေရမယ်နေ့စဉ်ဝင်ငွေရမယ်ကျွန်တော်တို့တလားစာဝင်ငွေများစွာရပြီဆိုနှစ်ချုပ်လိုက်မယ်ဆိုဝင်ငွေတွေပို့ပြီးတော့မရလာနိုင်ဘူးလားရလာနိုင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီအပိုင်းလေးကိုလုံးဝမလျှော့တော့နဲ့နော်ပို့ဒီချက်ကအရန်အရေးကြီးပါတယ်စားသုံးသူဟာ80ဖြစ်နေတဲ့အတွက်ကြောင့်မို့ဒီလူရဲ့အများကြီးကိုကျွန်တော်တို့ကတေးသေးချာချာထိမ့်သိမ့်ဖို့လိုပါတယ်တချို့တို့ရဲ့စီးပွားရေးမလုပ်ချင်ဘူးပစ္စည်းပဲသုံးချင်တဲ့သူတွေကိုလည်းကျွန်တော်တို့ရဲ့ထိမ့်သိမ့်ဖို့လိုပါတယ်အဲ့တော့ပစ္စည်းတွေပဲဝယ်သုံးတယ်ပစ္စည်းတွေပဲကြိုက်တယ်တချို့ဆိုရင် success mode မှာပစ္စည်းတွေပဲအများနဲ့ဝယ်သုံးတာဆိုရင်တလားတလားကိုကျွန်တော်တို့3000ဘို4000ဘူလောက်ဒီဝယ်သုံးကြတယ်အဲ့တော့ဒီလိုမျိုးစားသုံးသူမျိုးရထားတဲ့ဆိုကျွန်တော်ပို့ပြီးတော့မကောင်းဘူးလားကောင်းပါတယ်ဒါပေမဲ့ဒီချက်လေးတွေကိုကျွန်တော်တို့တေးသေးချာချာလေးတဘောပေါက်ပြီးတော့ဒီစားသုံးသူတွေကိုထိမ့်သိမ့်ဖို့လိုပါတယ်နောက်ထပ်အရေးကြီးဆုံးတစ်ချက်ကဒီနေ့ကျွန်တော်တို့စားသုံးသူတွေပေါ်မှာဒီနေ့ဆိုရင်ကုမ္ပဏီကနေပြီးတော့ promotion ဒီတစ်နှစ်လုံးမှာပေးထားတဲ့ကံစမ်းမဲတွေเนาะဒါတွေကိုလည်းကိုကစားသုံးသူတွေပြောပြလို့မရဘူးလားတကယ်လို့ကိုရဲ့စားသုံးသူရပစ္စည်းဝယ်ရင်းနဲ့မှသူတို့တွေဟာဝယ်များလဲဆိုသူတို့တွေကကံစမ်းမဲရစီချင်တယ်ဆိုရင်ကိုကတူတူတိတ်တိတ်လေးမာစီကဖုံးပြောပြီးတော့မန်ပါဝင်လိုက်လို့ရှိဘလို့ဘလို့ရနိုင်လဲကိုရှင်းပြပေးလို့မရအောင်လားရတယ်ဒါကြောင့်မို့ဒီအချက်ဟာကျွန်တော်တို့အဓိကအရေးကြီးဆုံးအချက်တစ်ချက်ဖြစ်ပါတယ်အဲ့တော့စားသုံးသူကျောင်းကြီးတေတေချာလေးမိတ်ဆက်တဲ့ညမှာသဘောပေါက်လားခင်ဗျအဲ့တော့စားသုံးသူတွေကိုမိတ်ဆက်တဲ့ညမှာကျောင်းကြီးလူတိုင်းကိုတော့ပစ္စည်းရောရောတော့ကျွန်တော်တို့တွားပြီးတော့မိတ်ဆက်လို့တော့မရအောင်တချို့တော့သူတွေကကျွန်တော်တို့အစာရောဂါရှိတဲ့သူအစာရောဂါနဲ့ပတ်သက်တဲ့ဆေးကိုမိတ်ဆက်ပေးလို့ရတယ်ဒီထဲမှာကျွန်တော် one block ချက်မှာကြည့်ရှုတဲ့သူတွေဟာဆိုရင်ကျွန်တော်တို့အလုပ်တွေထဲမှာနော်ကိုယ့်ရဲ့အလုပ်ထဲမှာကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့သူတွေထဲမှာကျွန်တော်တို့ဒီကုမ္ပဏီကထုတ်တဲ့ပစ္စည်းနဲ့ကျွန်တော်တို့လိုက်ဖက်တဲ့ပစ္စည်းတွေမရှိနေဘူးလားအများကြီးပဲရှိမိုက်တန်တိုးနေတာလားဒီနေ့ကတော့ဘယ်ရတိုးလဲမသိဘူးနော်ဆင်ပြေပြီเนาะအဲ့တော့တအားကြီးကျနေတယ်လို့ပဲခဏတော့အတန်ပို့အားထုတ်ရတယ်အဲ့တော့ကျွန်တော်တို့အဓိကအရေးကြီးဆုံးချက်ကဘာဖြစ်လဲဆိုတော့လေဒီနေရာလေးမှာအရန်အရေးကြီးဆုံးမယ်အဲ့တော့ကျွန်တော်တို့ပစ္စည်းရောင်းတဲ့နေရာမှာလူတိုင်းကိုကိုရောင်းချင်တဲ့ပစ္စည်းရောင်းလို့မရဘူးသူတို့လိုချင်တဲ့ပစ္စည်းကိုကျွန်တော်တို့ကထိမ့်သိမ့်ပြီးတော့ရောင်းချဖို့လိုအပ်ပါတယ်เนาะဒါဒီဘိုင်းမှာကျွန်တော်အများကြီးမပြောတော့ဘူးဆက်ပြီးတော့သွားမယ်ဒါပေမဲ့တေတေချာထိမ့်သိမ့်ဖို့လိုပါတယ်လို့ပြောချင်ပါတယ်ပါအလုံးလုံးပါလို့ပြောချင်ပါတယ်အဲ့တော့နောက်ထပ်စာမျက်နှာသမျက်နှာကိုဆက်ပြီးတော့သွားပါမယ်နောက်ထပ်စာမျက်နှာကဘာလဲကျွန်တော်အဓိကအရေးကြီးဆုံးအချက်ကနော်ရောင်းချသူနော်ဈေးရောင်းတဲ့သူအဖွဲ့ကိုမိတ်ဆက်မယ်ခင်ဗျဈေးရောင်းတဲ့သူအဖွဲ့ကိုမိတ်ဆက်မယ်ဆိုဒီနေ့ကျွန်တော်တို့ကိုပို့တဲ့ကျွန်တော်တို့နေ့စဉ်မိတ်ဆက်တွေတော့ရှာနေကြလိမ့်မှာပဲကိုယ့်ရဲ့ Facebook account မှာတော့ကျွန်တော်မိတ်ဆက်စာတွေပို့ရင်ပို့လိုက်မယ်ဘယ်လိုစာမျိုးနဲ့ပို့လဲတော့မသိဘူးဒါပေမဲ့အဖွဲ့တစ်ဖွဲ့ချင်းစီမှာတော့မတူကြဘူးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဒီကိုမိတ်ဆက်တဲ့စာလေးတွေဟာကျွန်တော်တို့တေးတေးချာချာကလေးဒီနေ့နော်ဒီပေါက်တဲ့ကိုကြွက်ဝင်နေတာဖြစ်ပါလေ။ကျွန်တော်လို့ပဲ။ Okay ။နော်အဲ့တော့ဒီနေ့အရေးကြီးဆုံးအချက်အိပ်ပျော်နေသွားမှဆိုလို့နော်အဲ့တော့ဒီနေ့ဈေးရောင်းတဲ့အခါမှာကျွန်တော်အရေးကြီးဆုံးအချက်ဖြစ်ပါလေ။အဲ့တော့ဈေးရောင်းတဲ့အဖွဲ့ကိုမိတ်ဆက်တဲ့နေရာမှာအဓိကအရေးကြီးဆုံးအချက်ကဘာလဲ။အရန်လိုအပ်တယ်ဒီနေ့ကျွန်တော်မိတ်ဆက်ရှာတဲ့အခါမှာတချို့တော့သူကအရင်ကြီးမရှိတဲ့သူတွေအများကြီးတွေ့ရလိမ့်မယ်။အရင်ကြီးတွေအများကြီးမရှိဘူးအရင်ကြီးမတွေ့ဘူးအရင်ကြီးတို့လက်ထဲမှာပတ်စံတွေအများကြီးမရှိတဲ့သူတွေကိုကျွန်တော်တို့ဈေးရောင်းတဲ့နီးတွေကျွန်တော်မိတ်ဆက်တတ်ဖို့လိုအပ်ပါတယ်။ဈေးရောင်းတဲ့နီးတွေမိတ်ဆက်တတ်ဖို့အတွက်ဆိုတာကကျွန်တော်အဓိကအရေးကြီးဆုံးချက်က success လက်လျအမြတ်ပိုင်းကိုကျွန်တော်သိရှိဖို့အတွက်တကယ်လိုအပ်ပါတယ်။လက်လျအမြတ်ပိုင်းမှာကျွန်တော်တို့တကယ်ကိုမှရှင်းပြတတ်ဖို့အတွက်တကယ်လိုပါတယ်။ကျွန်တော်တို့ဒီနေရာမှာဒီနေ့ချူးစမဆိုတဲ့စာအုပ်ထဲမှာကျွန်တော်တို့ပါတဲ့ရောင်းဈေးဝယ်ဈေးเนาะကျွန်တော်တို့ဒီ short ဈေးဆိုတဲ့ဈေး3ဈေးကိုကျွမ်းကျင်ဖို့တကယ်လိုပါတယ်ဒီနေ့ကျွန်တော်တို့300ဘန်းနဲ့ member ဝင်လိုက်ပြီးတဲ့ဒူတိုင်းကိုကုမ္ပဏီကနေချူးစမစာအုပ်တွေမပေးဘူးလားပေးပါတယ်တချို့တော်သူတွေမှာကျွန်တော်တို့ဒီပေးလိုက်ပင်မဲ့ဒီနေ့ဈေးတဲ့သူတွေတကယ်မိတ်ဆက်တော့မယ်ဆိုတဲ့နေရာမှာဒီလိုမျိုးကျွန်တော်တို့ဝယ်ဈေးရောင်းဈေး short ဈေးကိုလုံးဝမသိနေတဲ့သူတွေတပုံကြီးပါဒါတော့ကျွန်တော်ပ
便宜他比的过夜就是没少嘛便宜路亚巴的第二话是过的妈妈问他的字喏阿雷亚罗的小字呢过阳性阿雷字呢小阳路亚的妈妈字都没阳的喏比如说这里的嘛阳字亚的不嘛巴的阿达的字带嘛喏你的屋嘛这里下手那边的不属于这里为了属于大家那三个吧喏阳字说不嘛巴的阿达的字亚大家那些事我变阳的属于不老一面阳的我是阿伯面阳门，哦，现在呢，来求一笔断的那是嘛，喏，不断的呢，我是阿伯面阳门，哎呦，这个路叫小阳门，所以阳呢，朝鲜呢，阳门是怎么样？这阳呢，朝鲜呢，阳门是叫东山阿伯面阳门，哎呦，八百平米之内的大的股，谁阳呢？对，谁阳现在西阳股啊，碰标比较新标内部的这个路吧嘞。哎呦，这路啊，西边一边跑过，过嘛，西阳呢，坡里来就一天天不断的给路二八的。哎呦，过嘛，走的，外西阳西，三三十毛也，就是嘛，啥物事嘛，西边比西边更龙过过啊，内拉内部路八的。啊，路路来看嘛，就到库里过，对比了嘛，路多八的。过没啥腰部啊，多少就第一腰的，得给我嘛，滴滴喳喳，对比了得给哪来部路八的。哎呦，他这路嘛，他不那边边他不呀，得给人就是嘛，啥物事比西边嘛，啊，更龙嘛八的有啦。阿咪阿姨巴尼巴尼，但哈只老的哥哥在阿来的个只老的，没啥人呀嘛，这个这样都阿破手表，干嘛嘞？这样的格路手表，马上家里破他们手，破不了搞嘛嘞？把这嘞别是帮你的，别是阿娘来的只老的，阿咪阿破不了手，这样的破的嘞，讲话他们乱鼓捣啦，乱鼓捣嘛嘞？只老说只老讲开那边，这老讲嘛说把路讲嘛嘛的，把路听嘛嘛的。地台边吃肉的，别是包呢。地台边牛呢，别听话了呗。吃肉的，小呢，你比我们细的卡扎路细的，小了的呢，你是吧的。大家莫吃肉的呢，特别是喏，小呢肚里阿婆子就没啥的卡嘛，得到六阿爸的。你的六苗子啊，吃肉的，阿姑吃人开卡了嘛，吃肉肚里心里没媳妇，阿不啥苗子，没啥路没有啦。东亚班呢，乱鼓抓，乱鼓抓，吃肉的，路来路。乱鼓掌，没啥路压你啦，别怕的。哎，我今天就乱鼓掌，没啥路压你干嘛？鼓手搞不压你比较，就哎，你嘛暴力的不太叫别，喏，今天不如别罗上来叫路么样？喏，喏 ，OK， 鼓嘛内路压来了，喏。哎，我今天起码说，就我第一个一记手这个，鼓手也搞不压你比较，你妈啥呢？偷他比比喏，啥哦？阿龙没就我的对家了，怎么样？啊，对家了，喏。啊，喏，所谓的嘛，就那古说伊拉过夜，就那的 website 嘛嘞，外面叫 download 所谓路亚嘞。那么多啊，公务大的，俺朋友的嘛，所谓路亚了，那么的，那有朋友嘛，面啊，就那记啦。喏，外面叫就那的 download 所谓路亚嘞，对嘛？那么，嘛现在就伊拉阿来是什么偏不开路亚嘞？古说就那的，第初他妈啥奥的嘛？古说那么假咯，就伊尼玛路苗的阿台湾路线，尼玛啥呢？初他妈啥奥皮罗嘛，皮巴嘞？哎呀，我哪家搞嘛嘞？喏，或者叫就罗啦，download出来卡就罗，别死罗，把罗把嘞，咱们就比如诶，先的话，养殖的特别起的，咱们那个那个扫土没扫地了，牛排就罗的，外地养殖地价便宜，都老贵嘛，别把嘞罗。啊，像我大家搞嘛嘞，啊，古说公里啊，你就罗的，就是买扫过来就棉麻毡嘞，土老贵了嘛，别把嘞，对吧？啊，你把路苗一抓，像我大家搞嘛嘞。哎呦，大家莫吃肉的话，别死耶，啊牛那股滴滴下下拍路亚巴皮，咱们都玩了几牛，都的都给嘞。其他就罢了，咱们特别哦，下坡路压的牛的嘞，阿米阿姨是罢了。哎呦，你这老老的你阿里的嘛，第六条腰叉的你阿嘛，就第八里的滴滴叉叉，转转转转，最西部路阿罢了。哎呦，别是也吃肉的，路然后腰那卡嘛，都腰叉都，这个过年都来对了嘞，腰那都的吃肉啊，没啥的你阿嘛，这个滴滴叉叉的，特苦钱是也阿米阿姨的心里哦，表皮阿皮吧，路条哈哪么来路是爸妈们路钱，哎呦。哪么来路西，爸妈们路西说的，不过大妈呗，就是路哈，哪来哦，新边那部啊，过夜耽误。一集中我吃个甜的，甜的阿里一大路阿爸嘞，喏，幺年的阿妈就得给我路阿爸嘞，喏，今年就是幺叉都阿快过，滴滴在家听听比较，光没说嘞，就是嘛，谁幺年都的，阿娘是西南没说，哥嘛比我们的嘛娘老啦。多多的东亚本地朋友嘛，我有多啊，这个讲的因为俺两个什么啥不，都也东南本地都养家的嘛，所以也白伢嘛，谁要呢就白嘛，俺要伢嘛，俺要到西嘛，所以比为嘛的，俺们大老了，过年的话嘛。
အများကြီးတက်လာနိုင်မယ်เนาะအများကြီးရလာနိုင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အရေးကြီးဆုံးအချက်ကဒီချက်ပါပဲအဲ့တော့တကယ်လို့မှလိုအပ်တဲ့အချက်ပါပဲအဲ့တော့နောက်ထပ်ကျွန်တော်တို့ဒီအရေးကြီးဆုံးအပိုင်းကပါလဲတော့ဈေးရောင်းသူအာเนาะဒီဈေးရောင်းသူအဖွဲ့ကိုကျွန်တော်ဒီ promotion အပိုင်းတွေကိုလည်းတေးသေးချာချာလေးကြော်ညာပေးဖို့လိုပါတယ်ဒီနေ့ကျွန်တော်ဈေးရောင်းတဲ့အခါမှာဒီ promotion ပစ္စည်းတွေဟာဈေးရောင်းတဲ့သူတွေတော့အဆင်မပြေနိုင်ဘူးလားသူတို့တွေကျွန်တော်တို့တွေဒါတော့တချို့၅ဘူးဝင်တဘူးရတာတို့၆ဘူးဝင်တဘူးရတာတို့တော့ short ပေးထားတဲ့ပစ္စည်းတွေအကုန်လုံးကိုကျွန်တော်တို့ဟာတည်တည်ချက်ချာလေးကျွန်တော်တို့ကလက်စစ်ကံပူဖို့တော့လုံးဝမမေ့သင့်ပါဘူးလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီချက်တွေဟာတကယ်ကိုမှအရေးကြီးတဲ့အချက်လက်လေးတွေဖြစ်ပါတယ်အဲ့တော့အလုံးလုံးတဲ့နေရာမှာကျွန်တော်တို့ကဘာပဲဖြစ်ဖြစ်ကိုယ့်ရဲ့အလုံးပေါ်မှာပေါ့နော်ကျွန်တော်တို့တကယ်ကိုမှတည်တည်ချက်ချာလေးသဘောပေါက်ပြီးတော့ကျွန်တော်တို့လက်စစ်ကမ်းမယ်ဆိုရင်လူတိုင်းလူတိုင်းရလဲရမှာဖြစ်ပါတယ်အဲ့တော့မိတ်ဆက်တဲ့နေရာမှာကျွန်တော်တို့ကပရိုမိုးရှင်းအပိုင်းတွေကိုလည်းကျွန်တော်ဂယုစိုက်ပြီးတော့တေးသေးချာချာလေးနားလည်အောင်သဘောပေါက်အောင်ကျွန်တော်တို့မိတ်ဆက်ပေးဖို့အတွက်လိုပါတယ်အဲ့တော့စီးပွားရေးကိုလည်းမိတ်ဆက်ရလို့ဒီနေ့ဈေးရောင်းသူကိုလည်းကျွန်တော်ပြစ်လွတ်လို့ရလားမရဘူးเนาะဈေးရောင်းသူကကျွန်တော်20ရာခိုင်နှုန်းရှိတာဖြစ်လို့ဒီ20ရာခိုင်နှုန်းကိုလည်းကျွန်တော်တို့ထိမ့်သိမ့်ဖို့အတွက်တကယ်ကိုလိုအပ်ပါတယ်လို့ပြောချင်ပါတယ်အဲ့တော့ဈေးရောင်းသူအဖွဲ့ကကျွန်တော်တို့တကယ်ကိုမှလူတွေများလာပြီဆိုရင်တော့ကျွန်တော်နောက်ထပ်ဒီနေ့နောက်ထပ်တဲ့ပုံကပါတော့ဒီမှာကျွန်တော်အခုဒီလားထဲမှာเนาะမနှက်ပြန်တပတ်ခါဆိုဒီပရိုမိုးရှင်းကကုန်ပြီเนาะအဲ့တော့ဒါလေးတွေလည်းကျွန်တော်တို့ဒါမြန်မြန်လေးကိုယ့်ရဲ့ဂလူမှာလည်းပြောပြပေးဖို့တော့လိုပါတယ်ပုံမှန်ဆိုကျွန်တော်တို့တွေဘလောက်ပဲရှိတယ်ပုံမှန်ဆို990ဒါပေမဲ့ကုမ္ပဏီကလုံးဝ PV မတ်လည်းမ short ထားပြီဘူးเนาะကုမ္ပဏီကလည်း PV မတ်လည်းလုံးဝမ short ထားပြီကျွန်တော် PV မတ်ကကျွန်တော် 190အတိုင်းပဲဒါပေမဲ့990ကို890နဲ့ short ထားပြီတဲ့တရာဘက်တောင် short ထားပြီတဲ့ဈေးရောင်းတဲ့သူတွေဆိုအဆင်မပြေဘူးလားအရန်ကောင်းပါရဲ့ဒါဟာကုမ္ပဏီကနော်ဒါဟာကုမ္ပဏီကကျွန်တော်အထူးပရိုမိုးရှင်းပေးထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကပေါ်ပြပြလည်းနေလို့မရဘူးကိုကအဲတက်တက်ချွတ်ချွတ်လှုပ်လှုပ်ကြတဲ့မိတ်ဆက်တွေပို့သွားလို့ပါအဲ့တော့ဈေးရောင်းတဲ့သူတွေတိတိကျကျလေးအကောင်းဆုံးမိတ်ဆက်ပေးနိုင်ဖို့အတွက်တကယ်ကိုလိုအပ်ပါတယ်အဲ့တော့အရန်ရေးကြီးတဲ့အချက်ဖြစ်ပါတယ်အဲ့တော့ကျွန်တော်အလုံးလုံးတဲ့နေရာမှာဒီຢာလေးတွေကိုလုံးဝမမေ့သင့်ပါဘူးအဲ့တော့ခဏကျွန်တော်ပြောပြပေးခဲ့တဲ့စားသုံးသူတတကလူဖွေးပြီးလို့ရှိရင်ဒီနေ့ရောင်းချသူကိုလည်းတတကလူဖွေးဖို့အတွက်တကယ်လိုအပ်ပါတယ်เนาะအဲ့တော့ရောင်းချသူကလူလည်းကျွန်တော်တို့တကယ်လိုအပ်ပြီဆိုရင်တော့ကို့မှာဒီလိုကလူနဲ့ကလူရှိသွားပြီဆိုရင်အဲဒါကိုပုံသင်ဖို့တော့ကိုကိုယ်တိုင်ကပြင်းလို့မရအောင်တချို့တော်သူတွေအောင်မဲအောင်မြင်ချင်တာအရန်အပြင်းကြီးတယ်เนาะအဲ့တော့ကျွန်တော်တို့ဟိုနီးပြမဆုလိုက်ဝင်ပြောတဲ့စကားတခွန်ရှိတယ်အဲ့ဒါကဘာလဲဆိုတော့လောကကြီးမှာကျွန်တော်တို့အရန်အပြင်းကြီးတဲ့သူနဲ့အောင်မြင်မှုနဲ့ထိုက်တန်လားမထိုက်တန်ဘူးတော့ကိုကရောင်းချသူတော့လိုချင်တာပဲဒါပေမဲ့ကိုကအပြင်းကြီးနေလေဘယ်သူမှကိုယ့်ကိုကြည့်ဘယ်သူမှကိုယ့်ကိုလိုက်ရောင်းမှာမဟုတ်ဘူးเนาะအဲ့တော့ကိုကလည်းအများတန်းရောင်းတဲ့သူတွေကိုဘလို့ဘလို့အများတန်းကိုကတက်တက်ကြွကြွအလုံးလုံးနေဖို့အတွက်လိုပါတယ်လို့ပြောချင်ပါတယ်အဲ့တော့ဒါမို့ဒီဘိုင်းမှာလည်းတကယ်အရေးကြီးတဲ့အပိုင်းဖြစ်ပါတယ်အဲ့တော့နောက်ထပ်ဒီဘိုင်းမှရှိပြီနောက်ထပ်ဒီဘိုင်းကကျွန်တော်လူတိုင်းတကယ်ကိုမှလိုချင်နေတဲ့အရာပါပဲတကယ်လိုချင်တဲ့အရာကဘာလဲဆိုတော့ကျွန်တော်တို့စီးပွားရေးလုပ်တဲ့သူเนาะအဲ့တော့စီးပွားရေးလုပ်တဲ့သူကလူတိုင်းအရန်နဲ့မှသဘောကျတယ်စီးပွားရေးလုပ်ရှင်စီးပွားရေးလုပ်စေချင်တယ်ကျွန်တော်တို့လည်းဆက်ဆက်သမောဝင်တော့စီးပွားရေးနဲ့ပဲစတင်ခဲ့တာဖြစ်ပါတယ်ဈေးမရောက်ခဲ့ဘူးစားဝင်တဲ့ချိန်တော့စီးပွားရေးလိုင်းနဲ့ပဲဝင်ခဲ့တဲ့အခွင့်အလမ်းမြင်ပြီးတော့ဝင်လာခဲ့တာဖြစ်ပါတယ်အဲ့တော့ဈေးရောင်းတဲ့သူကိုကျွန်တော်တို့စီးပွားရေးလုပ်တဲ့သူကိုမိတ်ဆက်တော့မယ်เนาะအဲ့တော့စီးပွားရေးလုပ်တဲ့သူကိုမိတ်ဆက်တော့မယ်ဆိုတော့ဒီနေ့ကျွန်တော်ကိုယ်တိုင်ကလည်းနည်းနည်းလေးပြောပြပေးချင်ပါတယ်ဘာကြောင့်စီးပွားရေးလုပ်တာလဲပေါ့เนาะအဲ့တော့ကျွန်တော်ဆိုရင်ဆက်ဆက်စမောစီးပွားရေးမှာဒီနေ့အလုပ်လုပ်ခဲ့တာဆိုရင်တော့တေချာတခွာလုံးဝလုံးဝနေ့စားလုံးမှာဆက်လုပ်တယ်ဆိုရင်ကျွန်တော်တို့အတွက်ချမ်းဘတော့မှမချမ်းသာနိုင်ဘူးဆိုတာကိုလုံးဝတေချာပေါက်ပြလို့ပါပဲအဲ့တော့ကျွန်တော်တို့ဒီနေ့ဒီစီးပွားရေးကိုလှုပ်ရတယ်ဆိုတာကျွန်တော်တို့နေ့စားလုံးမှာကျွန်တော်တကယ်ကိုမှဘလောက်ပဲထပ်ပြီးတော့စူးစားစူးစားကျွန်တော်တို့ဘတော့မှမချမ်းသာနိုင်ဘူးဆိုတာသိထားပြီးဆိုရင်တော့ဒီစီးပွားရေးကိုအမိအောင်ဖန်ဆုပ်ကင်ထားဖို့လိုအပ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့စီးပွားရေးလုပ်တဲ့သူတွေကိုတကယ်မိတ်ဆက်ပြီးဆိုရင်တော့အဓိကအရေးကြီးဆုံးအချက်ကပါလေ why and join เนาะအဲ့တော့ why and join တကယ်ကိုမှလိုအပ်ပါတယ်တကယ်ကိုမှစီးပွားရေးလုပ်တဲ့သူကိုကိုမိတ်ဆက်ပြီးဆိုရင်တော့အရေးကြီးပါတယ်ဒါဟာတော့စီးပွားရေးလုပ်တဲ့သူစားသုံးသူကျွန်တော်တို့ဈေးရောင်းသူဆိုတာနှစ်ဖူးမှတော့စာမကတ်လာဘူးပေါ့သူတို့နဲ့ကိုစကားပြောကြည့်ဖို့အတွက်လိုအပ်ပါတယ်နော်မက်ဆန်ဂျာမှာကိုမိတ်ဆက်တဲ့အခါမှာစကားပြောကြည့်ရင်ခွဲခြားလို့မရဘူးလားရတယ်မက်ဆန်ဂျာမှာကျွန်တော်တို့တကယ်ကိုမှလူမျိုးသုံးစားနဲ့ကိုစကားပြောကြည့်တယ်ဆိုရင်တော့အလုံးဟာခွဲပြားစိတ်ချပြီးတော့ကိုဘလို့မိတ်ဆက်ရမလဲဆိုတာကိုမြင်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့နံပါတ်1ကျွန်တော်ဒီနေရာလေးမှာ find and join အဲ့တော့သူတို့ရဲ့ဘဝအကြောင်းတွေကိုမေးဖို့မလိုအပ်ဘူးလား
Ayan lo apa le? Cenoh di ni lo lo dia ni ama. Huan yang join di dekai gua mah. Aje cizong acah acah pih apa le? A lo lo dia ni ama. Tuduh ye acah ni uji me. Tuduh ha si buai dekai si wen zade tu dia suye. Gua le gua ye huan le bah le sudau. Piao piao bukan lo apa la? Dekai lo apa le? Tuduh dia le gua dekai piao piao bukan. Gua tuduh ye huan gua le gua mila mesti belu mayau la. Jadi, tak soal si buai tak kul lo dia ni ama. Baca lo dia ni le sudau gua. Gua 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 mila. Mesej tanai buat, tiga fahy mahu. Lo, di fahy gua cero, tiga lo ada cakap bahaya le cero. Cero lo lo dia ni ama. Tapi gua fahy mampir dah lo sih tu, baca lo lo ada le, baca si boy lo ada le cero, tu boleh mampu. Lo, cero mah pilih milih sih le, kau mah miba milih sih le, kau ye ye yua sih le. Satu pi, tadi gua, tapi gua ni awak gua, tiada yang buat lo ada. Lo, cero soal ini, aisyah kata, wengan lega, sabi yo cero, mesej kita amnya aji be, cero ye apply gua. No, tak habe, mebu le. Jono di si buaya mana selalu dia suka hilau amle. Aisyah kat dia baby dom mei dah bapa. No, siapa pelan ni ada hilau yang me? Siapa pelan mah? No, kuku lengah di si buaya aku lelam jelo lumia aku lepian le aku lelam miau ibe le so ye. Dini lewa lewa kuku lebe aku dini ni lego aku tembia belo be. Ni le tapi do mei selalu jare tu gule lese kan tembia belo me. No, dia aku jono apa yang biar dia kama. Aisyah nama di si buaya lelue lelue tu ilai jore. Kat dia lu matu ilau. Baca le. Kalau dia mah, kau tembia bila tu, apalah yang paham? Mian yang sini ula, sini deh. Taja mau cenderung apa? Macam ni ni mah, lama macam ke bahu cenderung. Ye ye deh macam deh, belo lumiu masuk macam deh. Mati u macam syarat kaca ye, yang ni mah jengkol deh. Kau belo lumiu sari pihon hilam deh. Cuma le kau macam ni hari hilam, cuma le kau oh biar macam tak kaya sari hilam deh. Cuma le kau sehari sari hilam deh. Cuma le kau letoe lusin deh tu le hilam deh. Macam sari pula deh kaca, tak ada mah jengkol na. Bahaya pihon hilam, bahaya pihon macam, lo, tak ni dah yang pula, thakah thakah pula, ai alu pula jenar tu, lo, elem yo ai ai thakah thakah, pula pula ni, tiga, selong lau video apa, tak cakap tak ni lo lo mah, yang nasi lau web pula, sih yau lau web pula, cakap tak ni tu yau dia macam apa pula, yau mana macam lo elem yo so, macam apa no, lo, ye jisau cakap jenar tu thakah thakah pula, lo, pula kah malah, koko ni ngah DC boy, bahasa lo dah le surau, tiga koko koko, atan ni so, jenar tu. Miao, koko koko miao biangji le. Macam lo jari tu dia le, bahasa lo ten le surau miao bi le. Ado, sasa mau siwa bahasa lo ten le tu do miao biar le cunoru. Ado, belu biar jam le di si buaya ma. Ado, lo lo dia kama cunor kurang le di ni ni zalo ku lo ni dia tu. Ko macam dia tu le ni zalo ku lo ni dia tu dia pi de. Ado, ini cina waktu jo account tu do dia ku wen wen nelayan miao biar biar bi de. Biro si Kau ye upline sesi u, mienan piao piao bi de. Tuh tadi belu wingu yang ni le, belu si DC boya Yishi ma, belu wingu mu yang ni le tu aku piao piao bi ni buat tak gelu bar de. Oh, si boy itu lusi ni, kuah huan itu tu tuh miao piao piao bi me, tu tuh le kuah miao, tu tuh le baca lusi ni le tu aku kuah piao piao bi ni bi soi. Atika Yishi zong cakap, aisyah kete payu be. Aja nama lu dia aisyah kete payu tu aja caw de, hebala. Si boy malu buaya tu so, aisyah kita lawa, tak am niar le lo, tuh je ada tu dia masih ula, si de. Elo cenderung apa dini? Kenapa? Zia ni tu dia ada zici le, zipo le lo, ni ni lagi mer, sesat moye, pelatih tukung biasi. Dah le piao bu takuk mei dua le, kenapa le? Elo biasi bangku cenderung cuan cian piao ba tu ya ni ama, biasi ye ada jadi niang cebi lo, masih bu le lo le, sah tung tu dia ku, no? Zici lah ye masih bu no? Sadong tu le, macam ni ni apa macam tu? Nyalau ama kau ni tu, nyalau atau si tapa ni belum ama melayu ni, tungpa jauh, no, tung la setai tau, tungpa jauh tu di, tau lu mabjau ini cai dulu jauh, lo, tung la setai le tau si, tapa ni ama wei tau kai ni, lo, pasang tung tau jauh jauh wei kau mian tungpa wei lu si, no, mama si, ramai nyalau makau lu, siu ma kue se yam tu pasang tung tau ni yala. Lihat awak ni lembaga, tung tahu tu, tanya keting sahabat si ni cenderu. Elo, dari uku wa, piao piao tak boleh lu le. No, dah siapa ni bayar macam, yang ini macam cedok, oh sah tung tu dia uku, no, yang sah tu dia dah macam uku, siapa yang ni boleh lu le? Biasa ye, tambah ni miao piao ni boleh lu barai. Elo, dini, paman api, sah tung tu dia biasa si ziji dia si miao ni kue jalan ni, dah macam si boy aku ni miao piao ni kaca, biasa si ziji dia si boy ramai miao. Hello, jono so ini sesat semua tahu kong biasa di ziji alu mamiu. Aku ni ada ai mian alunji lo. Jono aisa katih payah orang so ini tahu kong biasa piang ya malu dalam matenau. Jono apa lagi biasa sayang tua lah bima beti lah. Biasa dia piang ya le.
စိတ်ထဲမှာ1000 3000 ကျော် 1400 ဟာပတ်စံပဲကုမ္ပဏီကိုတင်သွင်းလိုက်တာပဲထင်တာအဲ့တော့ဒီနေ့အရင်းနှီးမရှိတဲ့သူတွေအများကြီးရှိတယ်စီးပွားရေးလုပ်ချင်တယ်သူမတွေးတက်ဘူးတချို့ကလည်းတအားနဲ့မှကက်စီနေတာမဟုတ်ဘူးတအားနဲ့မှသူတို့မတွေးတက်တာပေါ့နော်အဲ့တော့ဒီအောင်ကျွန်တော်ဒီပုံလေးနဲ့ပြောပြပေးလို့ရပါတယ်ပတ်စံကျွန်တော်တို့ရအခုလက်ရှိမှာ executive ပိတ်မယ်ဆိုရင်1000ခွဲပဲရှိတယ်။အဲဒီ World Home Project မှာကြီးစုနေတဲ့နိုင်ငံအသီးသီးကကြီးစုတဲ့မိတ်ဆွေများအားလုံးကလည်းဒီ executive ပိတ်ဖို့အတွက်သွေဝေစဉ်းစားနေတဲ့သူများတေချာလေးနားထောင်ပေးသွားပါ။အဲ့တော့နိုင်ငံအသီးသီးကမိတ်ဆွေများအားလုံးလည်းထပ်မံပြီးတော့ဝင်လာပေးလို့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီနေ့စီးပွားရေးလုပ်မဲ့သူတွေပေါ့နော်။ကိုဘလို့ပြန်ပြောရမလဲ။အဓိကအရန်ရေးကြီးဆုံးချက်ကဒီပုံလေးကိုတေချာမြင်အောင်ကြည့်မယ်ဆိုသဘောပေါက်လိုက်မယ်။ပတ်စံ14000စီးပွားရေးလုပ်မယ်ဒီနေ့ကျွန်တော်တို့လမ်းပေးမှာလေတွေ့ဘူးကြလားကုတ္တီကိုရောင်းတဲ့ဆိုင်ကယ်နဲ့လက်ရောင်းတဲ့ကုတ္တီကိုရောင်းသမားတွေတွေ့ဘူးလားပုံလေးထဲမှာလေပတ်စံ14000နဲ့အရင်ဒီလောက်လားဆိုင်ကယ်တစ်စီးတောင်မရအောင်နော်အဲ့ဒီသူကုတ္တီကိုရောင်းတဲ့ဒီဘေးသွဲလေးဟာဆိုင်ကယ်နဲ့လက်ရောင်းတဲ့ကုတ္တီကိုဘေးသွဲလေးနဲ့လက်ရောင်းတဲ့သူဟာဆိုင်ကယ်တောင်မရအောင်14000အစုပ်ပဲရရင်ရမယ်ဒါပေမဲ့အဲ့ဒီကုတ္တီကိုရောင်းတဲ့ခါမှာကတ်အိုးမဝယ်ရဘူးလားကုတ္တီကိုချက်ဖို့အိုးမဝယ်ရဘူးလားပတ်စံ14000အဲ့မှာပဲပြောင်းပြီဒါဟာလမ်းမေးမှာဒီရက်ွက်တကွက်စာဒီလမ်းချောင်းလေးမှာဖလက်ပတ်ပြီးလိုက်ရောင်းတဲ့ကုတ္တီကိုတဲ့ပတ်စံ14000ထမကရင်းရတယ်အဲ့တော့ဒီနေ့ကျွန်တော်မြင်အောင်ပြောပြလို့မရဘူးလားဈေးရောင်းတဲ့သူတွေလမ်းမေးမှာရောင်းတဲ့သူတွေဒါဟာကျွန်တော်တို့တကယ်ကိုမြင်အောင်ပြောပြဖို့ရတယ်ပတ်စံ14000ဟာကုတ္တီကိုအိုးတစ်လုံးတောင်မရှိဘူးတော့ဒါပြောပြနိုင်ဖို့လိုပါတယ်အဲ့တော့တို့တွေမြင်အောင်ကိုကအိတ်ဆက်ကတိဘာကြောင့်ပိတ်ရတာလဲဒီနေ့စီးပွားလုပ်တဲ့နေရာမှာအိတ်ဆက်ကတိဘာကြောင့်ပိတ်ရတာလဲဆိုတော့တို့တွေမြင်အောင်ပြောပြဖို့လိုတယ်တချို့တော့သူတွေပတ်စံနေတော့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ရင်းနှီးဖို့အတွက်ကြောက်တယ်ရင်းနှီးရမှာအရန်ကြောက်နေတဲ့သူတွေမရှိနေဘူးလားတကယ်ကိုမှရင်းနှီးရမှာအရန်ကြောက်နေတဲ့သူတွေရှိပါတယ်ဒါပေမဲ့စီးပွားရေးလုပ်တော့မယ်ဆိုကျွန်တော်တို့ပတ်စံ14000ဟာအခုလိုမျိုး success small ရဲ့ company ကြီးဟာဒီနေ့နိုင်ငံပေါင်း9နိုင်ငံเนาะအခုဆိုကျွန်တော်တို့တော့နောက်ထပ်ဖိလစ်ပိုင်နိုင်ငံမှာအခုဆိုရုံးခွဲထပ်ပြီးတော့တည်ဆောက်နေပြီအဲ့တော့အင်ဒိုနီးရှားမှာလည်းထပ်ပြီးတော့ရုံးခွဲဆောက်ဖို့အတွက်နေရာတွေစီမံခန့်ခွဲနေပြီတော့ရုံးခွဲတွေအများကြီးတို့နိုင်ငံတကာနဲ့ရှင်တဲ့စီးပွားရေးကိုကျွန်တော်တို့ကပတ်စံ14000နဲ့လုံးခွင့်ရတယ်ဆိုတော့တို့တို့ကံမကောင်းနေဘူးလားဒါဟာသူတို့တွေကိုမြင်အောင်ကိုကပြောပြဖို့အတွက်တကယ်လိုပါတယ်ပြောပြနိုင်ဖို့အတွက်လိုပါတယ် success mode ရဲ့ဒီနေ့ကျွန်တော်ရဲ့အခွင့်အလမ်းဟာဘယ်လောက်ထိအရင်းနှီးနှဲပြီးတော့တန်ဖိုးကြီးတယ်လဲဆိုတာကိုကိုကိုယ့်ရဲ့ဗဇက်ထဲမှာပဲမူတည်ပါတယ်ကိုဘလို့ပြောတယ်လဲကိုဘလို့ပြန်မိတ်ဆက်တယ်လဲကိုဘလို့အခွင့်အလမ်းပေးလဲဆိုတဲ့ဘက်မှာမူတည်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ကုတ္တီကိုရောင်းတော့မှ14000နဲ့မလောက်ဘူးဆိုကျွန်တော်ရပို့ပြီးတော့ကျွန်တော်တို့တို့မြင်အောင်ပြောပြလို့မရဘူးလားရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီနေ့နားထောင်နေသူတွေမှာဒီစီးပွားရေးရှယ်ယာဝင်ဖို့အတွက်စူပါဝိုင်ဇာဝင်ဖို့အိတ်ဆက်ကတ်တွေဝင်ဖို့အတွက်ကျွန်တော်တို့တွေ့ဝေနေမယ်ဆိုရင်လည်းကျွန်တော်တို့ဒါဟာပြန်ပြောပြပြပါကိုယ့်ရဲ့ downline တွေကိုဒီနေ့ကျွန်တော်တို့တွေဟာဒီနေ့အလုံးလုံးတဲ့အခါမှာဒီနေ့စီးပွားရေးကိုရည်ရှည်လုပ်ကြမှာဖြစ်တယ်ပြီးလို့ရှိခိုင်မာတဲ့စီးပွားရေးကိုလုပ်ကြမှာဖြစ်တယ်အဲ့ဒီအထဲမှာဒီနေ့ကျွန်တော်တို့တွေဟာ success mode ဆိုတဲ့စီးပွားရေးနဲ့တွေ့ခွင့်ရတာဟာအရန်ကံကောင်းပါတယ်ကျွန်တော်ဆိုဒီနေ့ဆက်ဆက်မော်စီးပွားရေးမှာအရန်စီးပွားရေးအခွင့်အလမ်းမြင်တာပဲဘာကြောင့်လဲဆိုတော့ဘာကြောင့်ကျွန်တော်မြ мян အိတ်ဆက်ကတွေပိတ်လဲဘာကြောင့်မြ мян ပိတ်တယ်လဲဆိုရင်ဒီနေ့ကျွန်တော်တို့မျိုးဒီနေ့အသံပညာ၄တန်းပဲနေခဲ့တဲ့သူဒီနေ့စားလုံးမှာဆက်လုံးမယ်ဆိုရင်လည်းကျွန်တော်တို့ဟာတကယ်လို့ဒီနေ့ကျွန်တော်တို့ဆက်လုံးနေမယ်ဆိုရင်ပေါ့နော်ဒါလွန်ခဲ့တဲ့2019တည်းကနေဒီနေ့ထပ်လုံးနေမယ်ဆိုရင်ကျွန်တော်ဘာဖြစ်နေမလဲအခုချိန်ထိကျွန်တော်နေ့စားလုံးမှာပဲတနေ့ကို300 400အများဆုံး500ပေါ့ရနေပါလိမ့်မယ်ဒါဟာနေ့တိုင်းအမြဲတမ်းလုံးနေအောင်အခုလိုမျိုးကျွန်တော်နေ့စားဘွားကကျွတ်လို့ပြီးတော့အေးစစ်စစ်ကိုလုံးချင်တဲ့ကျွန်တော်ရေဘောပင်နဲ့စာအုပ်နဲ့ဖုန်းနဲ့အေးစစ်စစ်နေရိတ်မှာလုံးလို့ရပါမလားမရဘူးเนาะဝဏတွေကိုကြောက်ရတဲ့တသေးတွေကြောက်ဒီနေရာမှာကျွန်တော်တို့လဲနေမှာပဲဒါပေမဲ့ဒီနေ့ကျွန်တော်တို့ရွေးချယ်ခဲ့14000ဟာအရင်ကမှမှန်ကန်တဲ့နေရာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့လူတန်းကိုပြန်မိတ်ဆက်တဲ့နေရာမှာဒီနေ့ဒီနေရာလေးတွေကိုတေးသေးချာပြောပြပေးပါတခြားတော့နှိုင်းပြကြတယ်အများကြီးပဲရှိတယ်ဒါဟာကျွန်တော်တို့ဒီနေ့လမ်းပေးမှာရောင်းတဲ့ကုတ်တီကိုဆိုင်တာတော့မှကျွန်တော်တို့ဒီဒါလမ်းပေးဆိုင်ကယ်ဘေးသွဲဆိုင်ကယ်နော်သူဒါဒီနေ့ကျော်ဒီနာတဝိုက်ပဲလှဲ့ဝါလှဲ့လာလိုက်ရောင်းတာဆက်ဆက်စမောရဲ့တပေါင်းလေးတော်ဟာတကဘာလုံးကိုပြစ်စီရောင်းလို့ရတယ်ဆိုတော့ကိုပြောပြတတ်ဖို့တော့တကယ်လိုအပ်ပါတယ်ခင်ဗျအဲ့တော့
ကျွန်တော်ဒီနေရာတွေကိုကွက်ကွက်ကွက်ကွင်းမြင်အောင်ပြောပြနိုင်ဖို့တကယ်လိုအပ်ပါတယ်အရန်အရေးကြီးပါတယ်အဲ့တော့ပြီးလို့ရှိတော့နောက်ထပ်เนาะဒီမှာအရင်ကြီးဖြစ်လာပြီသူတို့တွေတကယ်စီးပွားရေးလောက်လာပြီဆိုရင်အဲ့တော့အိဆက်ကတိပိတ်ပြီးတော့ပျောက်သွားတာလိုချင်လားရေရှည်ကျွန်တော်တို့ဒီဟာအိဆက်ကတိပိတ်ပြီးလို့ရှိရင်ရေရှည်ကျွန်တော်နေနိုင်ဖို့အတွက်တင်ပြပေးဖို့အတွက်လိုပါတယ်စီးပွားရေးမှာရေရှည်ကြံဖို့အတွက်ကျွန်တော်တို့ဒီဟာကျွမ်းကျင်ပွဲအရာတွေအများကြီးလိုအပ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အရေးကြီးဆုံးချက်ကစီးပွားရေးလုပ်တဲ့သူတွေကိုဖိုင်းချောက်ချက်တွေကိုကိုကတေးသေးချာချာလေးပြောပြထားနိုင်ဖို့လိုအပ်ပါတယ်တကယ်ကိုအရေးကြီးပါတယ်ဖိုင်းချောက်ချက်ကျွန်တော်တို့ဒီမသိပဲတော့မနေပါနဲ့သိအောင်လုပ်ဖို့လိုပါတယ်တခါကျရင်မေ့နေတတ်တယ်မေ့နေတယ်ကိုဘွားကိုကိုမေ့နေဖိုင်းချောက်ချက်ကဘာတွေရှိမှလည်းမသိတော့ဘူးเนาะမေ့နေကြတယ်ဘာရှိလဲဖိုင်းချောက်ချက်နော်တချို့ဆိုဟိုလိုက်ညွတ်တယ်ပေါ့နော်ပါဇက်လေးဖွင့်ပြီးလုံးဝလိုက်တဲ့သူတွေအများကြီးတို့ရမဟုတ်ပါဘူးဒါအရေးကြီးတယ်နော်ပြီးလို့ဆက်ဆက်မောရဲ့အာသာချက်ခုနှစ်ချက်တွေရှိမယ်လှပတဲ့အရှိချက်ဒါတွေကကျွန်တော်တို့ရေရှည်ထိမ့်သိမ့်မှုအတွက်သူတို့တွေကိုရေရှည်ကြံမှုအတွက်ကျွန်တော်တို့နားလည်အောင်သင်ပြပေးနိုင်ဖို့အတွက်လိုပါတယ်အဲ့တော့ဒါတွေကကျွန်တော်တို့ဒီဖိုင်းချောက်ချက်တွေအာသာချက်ခုနှစ်ချက်တွေလှပရှိချက်တွေကသင်ပြထားတဲ့တစ်ချက်ချင်းစီဗီဒီယိုဖိုင်တွေအများကြီးပဲရှိပါတယ်ပြန်ရှာကြည့်ပြီးတော့ပြန်သင်ယူပါဒီနေ့လူသစ်ဆိုလည်းမတင်ယူရတဲ့သူဆိုလည်းပြန်ရှာဖွေလို့ရပါတယ် YouTube တွေမှာအများကြီးရှိပါတယ်အဲ့တော့စီးပွားရေးသမားတွေမှာစီးပွားရေးအနောက်ကွယ်မှာဘာတွေရရှိတယ်လဲဆိုတာကိုကမြင်အောင်လဲရည်မှန်းချက်ပြောပြပေးထားနိုင်ဖို့လိုပါတယ်အဲ့တော့နောက်ထပ်တစ်ချက်ကဘာလဲဆိုတော့ကျွန်တော်ဒီနေရာလေးကအရန်ရေးကြည့်ပါတယ်ဒါကတော့ web plan စာအုပ်ထဲမှာပါတဲ့အရာပါပဲ web plan စာအုပ်ထဲမှာပါတဲ့အရာပါပဲကျွန်တော်တို့ web plan စာအုပ်ထဲမှာဘာတွေပါလဲဆိုတော့အရေးကြီးဆုံးအချက်ကဒီနေ့ဝဘလန်စာအုပ်မြန်မာပြန်စာအုပ်မှာပြန်ရှာကြည့်လို့ရတယ်เนาะထိုင်းစာထဲမှာကျွန်တော်ဖတ်လို့တော့မသိဘူးပေါ့เนาะအဲ့တော့ဒီနေ့အရေးကြီးဆုံးအချက်ကဒီနေ့ကျွန်တော်တို့ဟာလူတစ်တွေတော့မိတ်ဆက်ရလာတဲ့အခါတွေမှာအရေးကြီးဆုံးအပိုင်းကဘာလဲဆိုတော့ဒီနေ့နံပါတ်1ချက်အဲ့ဒီဝင်လာတဲ့ဒီနေ့ share ဝင်လာတဲ့သူတွေကို find and join ပြောပြတတ်အောင်သင်ပြပေးဖို့တော့လိုအပ်ပါတယ်တခါတည်းမှာစီးပွားရေးလုပ်တယ် find မပြတ်သားဘဲနဲ့ပျော်လို့ဝင်လာတဲ့သူတွေရှိတယ်เนาะပျော်လို့ဝင်လာတယ်လှလှပါနေရတယ်အဖွဲ့စီတွေမှာနေရတာပျော်လို့ဝင်လာတယ်ရှိတယ်ဒါပေမဲ့သူတို့တွေမှာဒီနေ့ fly မရှိတဲ့ခါကျရင်အခက်ခဲဖြစ်လို့ရှိရင်သူတို့ဟာဘာဖြစ်လဲကျွန်တော်တို့အရှိကိုဆက်မတတ်နိုင်ဘူးဒါဟာအရေးကြီးဆုံးအချက်ဖြစ်ပါတယ်ပြီးလို့ရှိပစ္စည်းအကြောင်းသူတို့ပုံဆွဲလိုက်တဲ့ဒီနေ့အိဆက်ကတိပိတ်ပြီးတဲ့သူတွေပစ္စည်းအကြောင်းပြောပြတတ်လားအိဆက်ကတိပိတ်တယ်ဒီမှာအိဆက်ကတိတွေအများကြီးရှိတယ်နော်အဲ့တော့အိဆက်ကတိပိတ်ထားပြီးတဲ့သူတွေကပစ္စည်းအကြောင်းပြောတတ်ရမယ်ဘာကြောင့်လဲပစ္စည်းသူတို့ကိုယ်တိုင်သုံးဆွဲထားတဲ့ပစ္စည်းကြောင်မြောက်ဝေရေတက်ရမယ်ခင်ဗျဒါဟာအတိကမိန်ပဲအတိကအရေးကြီးဆုံးချက်ပါပဲအဲ့တော့ပစ္စည်းကြောင်ပြောပြရဲဆိုတာကျွန်တော်တို့ဂလူထဲမှာမြောက်ဝေခိုင်းတာမဟုတ်ဘူးသူတို့သုံးဆွဲထားတဲ့ပစ္စည်းတွေရလက်တွေကိုရေရေတင်းတင်းယုံယုံကြီးကြီးစီးပွားရေးသမားတွေကိုပြန်လဲပြောပြနိုင်ဖို့တော့လိုပါတယ်ဒါဟာအရေးကြီးဆုံးအချက်ပါပဲအဲ့တော့ပစ္စည်းကြောင်ကိုသူတို့သုံးဆွဲထားပြီးတော့ပစ္စည်းရဲ့ရလက်တွေကိုမစစ်ဆေးဘဲနဲ့သုံးဆွဲထားတယ်ဆိုလဲကျွန်တော်တို့ကသူတို့ဟာနောက်ထပ်စီးပွားရေးလုံးမယ်လားပြောတယ်ဒါပေမဲ့သူတို့တွေစားသုံးသူ80ဈေးရောင်းသူ20တို့ထိမ့်သိမ့်နိုင်ပါမလားမပြောပြတတ်ထားရင်လုံးဝမထိမ့်သိမ့်တတ်ဘူးခင်ဗျအဲ့တော့သူတို့ကိုလည်းသုံးဆွဲတဲ့ပစ္စည်းရဲ့ရလက်တွေကိုတော့ထိမ့်သိမ့်ပြီးတော့ကျွန်တော်တို့ပြန်လဲပြောပြတတ်မှသာလျှင်လဲသူတို့မိတ်ဆက်ပြန်လာလို့ရှိရင်ခဏကစားသုံးသူ80နဲ့ဈေးရောင်း20ကိုတို့ထိမ့်သိမ့်နိုင်မှာဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ကဘာလဲဆိုတော့အရေးကြီးဆုံးချက်ကကျွန်တော်တို့ upline နော် upline တွေကိုချီးကျူးစကားပြောတတ်ရမယ်ဒါဟာအဓိကအရေးကြီးဆုံးပဲ upline တွေကိုကျွန်တော်တို့ချီးကျူးစကားပြောတတ်အောင်သင်ပြပေးထားဖို့အတွက်တကယ်လိုအပ်ပါတယ်မလိုအပ်ဘူးလားအဲ့တော့လိုအပ်တယ်ဆိုဘာလို့ဝါမလဲဟမ်ဘလို့ချီးကျူးမလဲချီးကျူးဖို့ဘလို့မျိုးချီးကျူးမလဲသိရမယ်အဲ့တော့အဓိကတစ်ခုပဲအားနေတဲ့ချက်ကဘာလဲဆိုရင်နေ့စဉ်အလုပ်လုပ်ရမှာဖြစ်ပါတယ်မနက်မိုးလင်းလို့ရှိရင်ကိုယ့်ရဲ့လီစတက်ဂလူပဲဖြစ်မာစင်ဂျာဂလူပဲဖြစ်ဘယ်ဂလူပဲဖြစ်ဒါစီးပွားရေးလုပ်တဲ့သူတွေနော်စီးပွားရေးဂလူလီစတက်ဂလူစတက်ဂလူတွေမှာကျွန်တော်ဘာလုပ်ရမှာလဲနေ့စဉ်မော်နီမဟုတ်ဘူးနော်နေ့စဉ်နဲ့များ upline ရဲ့ဓာတ်ပုံနဲ့တကွကျွန်တော်နာမည်ကဘယ်သူပါကျွန်တော်ဒီစီးပွားရေးမိတ်ဆက်ပြီးတော့ဘယ်သူပါကျွန်တော်ရဲ့ upline ဆက်စည်ကဘယ်သူပါဆိုပြီးတော့နေ့စဉ်ပို့လို့မရဘူးလားအဲ့လိုမျိုးပို့ချင်ရပြီဒါဟာ upline ကိုကြော်ညာပြီးသားမဟုတ်ဘူးလားဒါဟာအဓိကတင်ပြပေးနိုင်ဖို့လိုပါတယ်ပြီးလို့ရှိရင်ကိုကတင်မဲမတင်ပြနဲ့ကိုကိုယ်တိုင်လဲကိုမရဲ့ upline မရှိဘူးလားကိုမလိုဘူးလားကြာလို့လားပို့တာ
เนาะลูกเนี่ยกงแชร์ได้ตะมินิดเราไม่จ๋าวโปโลยะเลยถ้าหาอัพไลน์นี่โกอ่ะอเมเดนทีเอลุถาเนี่ยอดุดูบาเวณีสินโกดากลุเดมาปู่เลยสู้โกเยอนาคไล่เลยดาวไลน์เนี่ยยังไม่ปู่หูล่ะปู่เลยจนสออกุไดมอนด์ขึ้นนี่ดังแม้นีสินเนี่ยเนี่ยจนนี่ไดปู่เลยอัพไลน์อัพไลน์โอ้เมเดนมะแน่แลปู่เลยญาแลปู่เลยนิดแลปู่เลยอ้ายอ้าหลุปู่เลยတချို့ကဒါတွေကိုမေ့နေကြတယ်အဲ့တော့ဒီလိုမျိုးပို့ချပြကိုယ့်ရဲ့အနောက်ကလိုက်လာတဲ့သူတွေကရောကိုကိုအားကြပြတော်တော်လည်းဒိုင်းမပို့ချင်လာဘူးလားတော်တော်အပ်တိုင်းနဲ့မဲ့တော်တော်အပ်လိုင်းရှိတယ်သူ့နာမည်အမြဲတမ်းမိတ်ဆက်နေတယ်ဆိုဒါဟာလူတက်တွေကိုကျွန်တော်တို့တွေဝင်လာတဲ့သူတွေကိုကျွန်တော်တို့လမ်းမှန်အောင်လက်တွေခေါ်လာတဲ့အတူတူပါပဲဒီအချက်ကိုလုံးဝမမေ့ပါနဲ့လို့ပြောချင်ပါတယ်အဲ့တော့ပြန်သုံးတဲ့သူဟာရလက်ရမှာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့အဓိကအရေးကြီးဆုံးချက်ကျတော့ဒီမှာဒီတစ်ချက်လုံးတော့ပြောမှာမဟုတ်ဘူးဒါလူသစ်ပိုင်းလောက်ပဲပြောပြပေးမှာဖြစ်တယ်အဲ့တော့နောက်ထပ်တစ်ခုကကျတော့ပညာတွေသင်ဖို့အတွက်တရားရာခိုင်နှုန်းရင်းမြည်ရရမယ်เนาะအဲ့တော့ပညာတွေသင်ယူဖို့အတွက်တရားရာခိုင်နှုန်းရင်းမြည်ရမယ်စီးပွားရေးလုပ်တဲ့သူကကျတော့ပညာသင်ဖို့အတွက်ရင်းမြည်ဖို့မလိုအပ်ဘူးလားအစပိုင်းမှာကျွန်တော်ပြောပြီးမိဆက်ဖို့အတွက်ပညာလီစတတ်မှာလီစတတ်မှာကျွန်တော်တို့ဒီဟာတရားရာခိုင်နှုန်းမရင်းမြည်နိုင်ဘူးအချိန်တွေမပေးနိုင်ဘူးတချို့ဆိုနားထောင်ရတာပြင်းတယ်ဆင်းလိုက်တက်လိုက်လုပ်တယ်ဆိုရမလားမရဘူးတော့ကျွန်တော်တို့ကစီးပွားရေးလုပ်တဲ့သူဆိုကျွန်တော်တို့တင်ယူတဲ့ညမှာဒါရင်းရရမယ်ရင်းမြည်ရမယ်အခုဒီနေ့ဒဆက်ဆက်ပွဲတို့သွားမဲ့သူတွေတချို့ဆိုရင်လက်မှတ်800နဲ့90အရန်ဈေးကြီးရလို့ထင်နေရတယ်ဟုတ်လားဟုတ်ပါရဲ့800နဲ့90လေးဈေးကြီးလို့ထင်ရတယ်နော်တချို့ဆိုလုံးဝလက်မှတ်တွေဝယ်ဖို့အတွက်အားနေတယ်အဲ့တော့ကျွန်တော်တို့တော့ဆိုဒဆက်ဆက်ပွဲသွားတော့ဆိုကျွန်တော်တို့တော့ဆို2500ပဲဝယ်ပြီးတော့သွားတာကျွန်တော်တို့သွားလာဆိုအရင်ဆုံးဆိုတာဖတ်ထရာကမ်းခြေမှာလွန်ခဲ့2019ဆက်ဆက်စမောစဝင်ခါစတော့ကကျွန်တော်တို့ဝင်ခါစတော့သွားတယ်အိတ်ဆက်ကတင်နဲ့သွားတာကျွန်တော်တို့ဒီတညာအိတ်နှစ်ရက်ခကြီး2500ဘတ်ပေးရတယ်ကားခလည်းပေးရတယ်ကားခကတသက်ပြန်ပေးရတယ်300နဲ့85ဘတ်တယောက်ကိုဖတ်ထရာကိုအသွားပြန်မရမင်းကျွန်တော်ဓာတ်ရိုက်ပေးတယ်အဲ့တော့ပြောချင်တာကကျွန်တော်တို့ဘလို့သွေးပြီးတော့ပတ်စံကုန်တယ်လို့မသွေးတာလဲအဓိကကကျွန်တော်တို့မှဒီနေ့အတန်းပညာဒီထဲမှာဘယ်နဲ့တန်းနေရလဲကျွန်တော်မသိဘူးဒီနေ့ warm project မှာလည်းအတန်းပညာအသေးသေးတော့သင်ယူခဲ့ရမှာပဲဘာပဲဖြစ်ဖြစ်ဆက်ဆက်စမောမှာအောင်မြင်ဖို့အတွက်ကျွန်တော်ဆက်ဆက်စမောအကြောင်းများများသိဖို့အတွက်မလိုအပ်ဘူးလားကိုပြန်လုံးတဲ့အခါမှာကိုမသိဘဲနဲ့ပြန်လုံးလို့ရလားမရဘူးဒါကြောင့်မို့ကျွန်တော်ဘလို့တွေးလဲကိုကျွန်တော်ဆက်ဆက်စမောမှာလောက်တာစီးပွားရေးတက်ကတူသင်တန်းအကြောင်းမှာသင်ယူရတယ်လို့ပဲယင်းတဲ့ခင်ဗျာဒါဟာကိုတို့အရင်ဒီတစ်ခုဖြစ်တယ်ကျွန်တော်ဆိုမဆုတိုင်ဝင်ပြောတဲ့စကားအမြဲတမ်းမှတ်ထားတယ်မဆုတိုင်ဆိုသင်တန်းဖို့ပထမမှနှမျောဘူးတဲ့သူဟာသူ့မှာစုထားတဲ့ရွှေနော်ရွှေတကြက်သူ့ရဲ့လက်ကောက်ရွှေတကြက်တောင်ကိုရောင်းပြီးတော့သင်တန်းလက်မှတ်တွေကိုအမြဲတမ်းသူတတ်တာဖြစ်တယ်တဲ့ဒါကြောင့်မို့ဒီနေ့မဆုတိုင်ဝင်သွားနော်အဲ့လိုမျိုးရင်းနှီးတာသူတို့အဲ့လိုမျိုးတော့မှရင်းနှီးပြီးတော့သင်တန်းတွေတတ်တာဆက်ဆက်စမောရဲ့သင်တန်းတွေဒါကြောင့်မို့ဒီနေ့အခုလိုမျိုးဝင်ဝင်တလောက်ကိုရှစ်သိမ့်ပဲရနေတာထီပေါ့ဖို့စုတောင်းကြမလို့လေလားစင်ထီမပေါ့နေဘူးလားဟာပဲအဲ့တော့ဓမ္မကျောင်းကြီးကိုယင်းဒီမြုံနံတာเนาะလောကကြီးမှာယင်းဒီတကအယင်းဒီမြုံနံတဲ့မှာကိုပြန်လဲပြီးတော့ယင်းဒီမြုံနံခြင်းဒီနေ့အခုဒီထဲမှာနားထောင်နေတဲ့သူတွေဒဆက်ဆက်ပွဲအားလုံးပါကြလားဒဆက်ဆက်ပွဲလက်မှတ်ရပြီတဲ့သူတွေလက်လေထောင်ပေးပါအောင်ဒီတခန့်လုံးမှာအော်ဒါတွေသူလည်းရှိတယ်เนาะလက်မှတ်တွေကကုန်သွားပြီလေเนาะဝယ်လို့မရတော့ဘူးအဲ့တော့တချို့တော်သူတွေဝယ်ရတယ်လည်းရှိမယ်အဲ့တော့ပြန်ရှာကြည့်ပါရုံးမှာတော့ကုံသွားပြီအဲ့တော့ဒါကြောင့်မို့ကျွန်တော်တို့ကဒီနေ့ဒါဟာအရင်ကြီးတစ်ခုပါပဲကိုယင်းကြီးမြုံနံတာဖြစ်တယ်ဒါကြောင့်မို့စီးပွားရေးတကယ်လုံးမဲ့သူဟာဒါတွေကိုယင်းကြီးဖို့အတွက်လုံးဝမကြောက်ရွံ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့နောက်ဆုံးတစ်ခုပဲကြံပါပြီဒီနေ့မှကျွန်တော်ပြောချင်တာကတော့နောက်ဆုံးမှာတော့အဓိကအရေးကြီးဆုံးချက်ကဘာလဲဆိုတော့ဒီနေ့စီးပွားရေးတကယ်လုံးတဲ့သူဆိုဒီနီးစနစ်တဲကိုပါအောင်ခေါ်ဖို့လိုပါတယ်လို့ပြောချင်ပါတယ်ဒီနေ့ဆက်ဆက်မောရဲ့စီးပွားရေးမှာဒီနေ့ဓာတ်ပုံတွေမဖန်ရနေတဲ့အဲ့ဒီပုံတွေကစတက်ကတူမှာနေ့တိုင်းပို့ပေးနေကြတယ်မဟုတ်ဘူးလားဖုန်းထဲမှာမသိမ်းထားကြဘူးလားအဲ့တော့ဒီပုံလေးကိုသိမယ်နော်3 4 6နီးစနစ်ဒီနီးစနစ်ကိုနောက်ဆုံးစီးပွားရေးလုံးမဲ့သူတွေဟာဒီနီးစနစ်ထဲမှာရှိမှပဲအောင်မြင်မှာဖြစ်ပါတယ်ဥပမာတစ်ခုနဲ့ပဲနှိုင်းပြပေးချင်ပါတယ်ကျွန်တော်အလုံးလုံးတဲ့နေရာမှာအရေးကြီးဆုံးချက်ကဒီနီးစနစ်ကလူတိုင်းကိုအောင်မြင်စေပါတယ်ဒီနေ့ကျွန်တော်သဘင်ညှက်ထားတဲ့ချောလားဒီနေ့ပဲညှက်ထားနော်အဲ့တော့ပြောချင်တာကဒီနေ့အရေးကြီးဆုံးအချက်ကသဘင်ညှက်သမားဒီသူသဘင်ညှက်ကျွမ်းကျင်ဖို့အတွက်သဘင်ရင်မညှက်ရသဘင်ညှက်မတင်ရဘူးလားမတင်ရဘူးညှက်တင်ရတယ်အဲ့တော့တိတ်ပြီးတော့မကြည့်နဲ့မနေတော့အဲ့တော့သဘင်ညှက်တဲ့သူဟာသဘင်ညှက်တတ်အောင်အရင်တင်ရတယ်
စပင်းညက်တောင်းအရင်သင်ယူရတယ်ဒါပေမဲ့စပင်းညက်တဲ့နေုံနဲ့ရလာမယ်ဆိုတော့မရပါဘူးသူဒီစပင်းညက်တဲ့ယုံနဲ့ညက်တဲ့ယုံနဲ့မရအောင်သူ့အတွက်အပိုကလျာပစ္စည်းဖြစ်တဲ့ကျွန်တော်တို့ဒီကက်ကြီးတွေလိုတဲ့ဘီးတွေလိုတဲ့မှန်တွေလိုအပ်တယ်နော်မှန်ရှိတဲ့မှာထိုင်တဲ့ကုရုပ်လေးကိုကြည့်လိုက်ပါအောင်ချောလာလို့မှန်ရှိတဲ့မှာနော်အဲ့တော့ဟုတ်ပြီအဲ့တော့မှန်လဲလို့တဲ့ကက်ကြီးလဲလို့တဲ့ကြောင့်တခြားတော့အပိုကလျာပစ္စည်းတွေအများကြီးမလိုနေဘူးလားသဘင်ညက်တတ်တဲ့အတတ်ပညာတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီလက်ထံမှာအပိုကလျာပစ္စည်းမရှိရင်သဘင်ညက်လို့မရဘူးဒီတိုင်းပဲကျွန်တော်တို့ success မှာစီးပွားရေးတော့လှုပ်ချင်တယ်စီးပွားရေးလှုပ်ချင်တယ်ဒါပေမဲ့ကုမ္ပဏီပစ္စည်းလောက်သိနေပြီဒါပေမဲ့ကျွန်တော်တို့ဒီအဲ့ဒီလောက်နဲ့မရပါဘူးဒီနေ့ဒီနီးစနစ်ဟာအပိုကလျာပစ္စည်းတွေအကုန်လုံးဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ဒီ3 4 5 6နီးစနစ်ဟာကျွန်တော်တို့လူတိုင်းအတွက်အားလုံးအတွက်တကယ်အရေးကြီးတဲ့အချက်ဖြစ်ပါတယ်လုံးဝမမေ့ပါနဲ့စတက်ဂလူတွေမှာရှယ်ယာပိတ်ပြီးတဲ့သူတွေကိုဒါအကောင်းဆုံးနေ့စဉ်ကိုယ့်ရဲ့အိစက်ကတိရှယ်ယာဝင်ထားပြီးတဲ့သူတွေကိုအကုန်လုံးကိုဘာကြောင့်တင်ယူတင်တယ်လဲဆိုတော့ကျွန်တော်အမြဲတမ်းနေ့စဉ်မိတ်ဆက်ပြောပြပေးနေဖို့လိုပါတယ်စတက်ခုလည်းထည့်ပြီးပြုံစွားတော့ဖြစ်ထဲတာနိုင်မရပါဘူးဘာကြောင့်နားထောင်တင်တယ်လဲရှယ်ယာဝင်အိစက်ကတိပိတ်ပြီးတဲ့သူတွေကိုဘာကြောင့်စတက်နားထောင်ရတယ်လဲဆိုတော့ကျွန်တော်တိတိချာချာလေးပြောပြပေးပြီးတော့မိတ်ဆက်ပါတခါပြန်မိတ်ဆက်ဖို့လိုတဲ့လူတဲ့ဘဝမှာတော့လီစတက်ကလူကိုမိတ်ဆက်ရတယ်လို့ပဲရှယ်ယာပိတ်ပြီးတဲ့သူတွေလည်းစတက်ကလူကိုတေးသေးချာချာနီးစနစ်မှန်မှန်ကန်ကန်မိတ်ဆက်ပြီးတော့ထည့်ပေးပါတချို့ဆိုစတက်နားမထောင်ကြအောင်ဒါဟာထည့်ပေးတဲ့ upline အရန်နဲ့မှဆိုင်ပါတယ်ဒါမို့ဒီအချက်ဒီအရန်နဲ့မှအရေးကြီးတော့အချက်တစ်ခုဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီအပိုင်းလေးတွေကိုလုံးဝမမေ့ပါနဲ့ဒီနီးစနစ်တွေဟာအားလုံးလူတိုင်းအတွက်တကယ်ကိုမှလိုအပ်တဲ့အရာတွေပဲဖြစ်ပါတယ်နော်အားလုံးဒါဆိုကျွန်တော်တို့စီးပွားရေးသမားတွေကိုဘယ်လိုမျိုးမိတ်ဆက်ထိန်းသိမ်းရမလဲသဘောပေါက်ပြီလားခင်ဗျာโอเคအဲ့တော့အချိန်အသေးမရှိတော့ဘူးကျွန်တော်ဒါဆိုနောက်ဆုံးပဲဒီပုံလေးပါပဲနောက်ဆုံးမှကျွန်တော်ပြောချင်တာက success small စီးပွားရေးမှာထွက်သွားတဲ့သူတွေအများကြီးပဲရှိပါတယ်အဲ့ဒီထွက်သွားတဲ့သူကအဝါနံပါတ်1လို့ပဲနော်စားသုံးသူလည်းမရှာဘူးမိတ်ဆက်လည်းမရှာဘူးဈေးရောင်းသူလည်းမရှိဘူးစီးပွားလုပ်တဲ့သူလည်းမရှိဘူးအပင်ကြီးကကျွန်တော်ဘယ်လိုဖြစ်နေမလဲ၆ကန့်နေမှာဖြစ်ပါတယ်အဲ့ဒါဟာကျွန်တော်တို့တွေလုံးဝလုံးဝအလုံးလုံးတဲ့အခါမှာလုံတော့လုံနေတဲ့အတိုင်းပဲကိုဘာလုံနေမှမသိပဲနဲ့ဖြစ်နေတာဖြစ်လိမ့်မယ်ဒါကြောင့်မို့ကျွန်တော်တို့တွေဟာဒီနေ့ကိုမိတ်ဆက်တွေရှာတယ်မကြံဘူးစားသုံးသူလည်းမကြံဘူးဈေးရောင်းသူလည်းမကြံဘူးစီးပွားလုပ်တဲ့သူလည်းမကြံဘူးဆိုတာကိုယ့်ရဲ့အရေးချင်းနဲ့မဆိုင်နေဘူးလားအရန်တက်ဆိုင်ပါတယ်အဲ့တော့ဒါမှမဟုတ်ဆက်တွေ့ပါเนาะခဏကျွန်တော်ပြောပြပေးခဲ့လို့ပဲဒီနေ့နံပါတ်1ဖြစ်ဖို့အရန်လိုအပ်ပါတယ်နံပါတ်1ဖြစ်ဖို့ဆိုတော့ကိုယ့်ရဲ့တစ်ပင်ဟာကျွန်တော်တို့ကအရွက်တွေလဲဝေဝေစားရှိနေရမယ်အပွေလဲအားကောင်းနေရမယ်အသီးတွေရလဲကျွန်တော်ကြီးထွားနေဖို့မလိုဘူးလားဒီတိုင်းပါပဲကိုယ့်ရဲ့နဝတ်ကိုယ့်ရဲ့နဝတ်တွေဝင်ကြည့်လိုက်လို့ရှိဘာမှမရှိပဲ၆ကတ်နေတာတည်းစားရင်ကိုယ့်ရဲ့နဝတ်ကြီးကိုဝင်ဆင်းကြည့်လို့ရှိရင်စားသုံးသူတွေရောဈေးရောင်းတဲ့သူတွေရောကျွန်တော်တို့စီးပွားရေးလုပ်တဲ့သူတွေရောဒီတရက်ပင်လိုပဲစိမ့်လန်းစိုးပြီနေမယ်ဆိုကျွန်တော်တို့နေ့စဉ်ပတ်စံမရဘူးလားအခုနောက်ပိုင်းလာစဉ်တိတ်မပြောတော့ဘူးနေ့စဉ်ပတ်စံရအောင်လုပ်ပါနေ့စဉ်ပတ်စံရမယ်ဆိုလာစဉ်ဝင်ငွေစာမဖြစ်လာဘူးလားဖြစ်လာမှာဖြစ်ပါလေဒါကြောင့်မို့ကိုယ့်ရဲ့တစ်ပင်ကြီးကိုကျွန်တော်ဒီတိုင်းပဲเนาะစိမ့်လန်းစိုးပြီအောင်ဒီနေ့ကျွန်တော်ပြောပြပေးခဲ့တဲ့မိတ်ဆက်ပေးခဲ့တဲ့เนาะလူမျိုးသုံးစားကိုတေးသေးချာချာစနစ်တကျမှန်ကန်ပြီးတော့မိတ်ဆက်ပြီးလဲတေးသေးချာချာထိမ့်သိမ့်ပြီးတော့တကယ်ကိုမှလိုအပ်ပါတယ်ပြီးလို့ရှိရင်တခုပဲနောက်ဆုံးလိုတာကစကားပြောကောင်းမှုအတွက်လိုပါတယ်လို့ပြောချင်ပါတယ်မိတ်ဆက်ပြောတဲ့အခါမှာစားသုံးသူနဲ့ပဲပြောဈေးရောင်းသူပဲပြောကျွန်တော်တို့စီးပွားလုပ်တဲ့သူပဲပြောကိုယ့်ရဲ့နှုတ်ကထွက်တဲ့စကားလုံးဒီအချိုသာဆုံးဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့နှုတ်ကထွက်တဲ့စကားလုံးဟာချိုသာတာပြောပြီးတော့မိတ်ဆက်မယ်ဆိုပို့ပြီးတော့မရဘူးလားပို့ပြီးတော့လွယ်ကူလာမှာဖြစ်ပါတယ်အဲ့တော့ဝန်ဆောင်မှုကောင်ပေးနိုင်ဖို့အတွက်တကယ်ကိုလိုအပ်ပါတယ်အဲ့တော့ဒီနေ့မှကျွန်တော်ပြောပြပြတာတော့ဒီလောက်ပါပဲသဘောပေါက်ကြလားခင်ဗျပြန်ပြီးတော့သုံးလို့ရမလို့မျှော်လင့်ပါတယ်အားလုံးเนาะအဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဒီချက်တွေကိုတကယ်လက်တွေ့လုံဆောင်တဲ့သူ